ကျွန်တော်ဒီနေ့ကောင်းစဉ်ပေးထားတာက surgery ပါနောက်တစ်ခုက complexity ပါ complexity ပါ surgery ကပုံမှန်ဆိုရင်တော့ခွဲစိတ်ကုသတာပေါ့ဒါပေမဲ့နိုင်ငံရေးစကားမှာကြတော့လွတ်တော်မှများကပြည်သူများနဲ့တွေ့ဖို့အချိန်ပေးတာနှစ်ခုရှိပါတယ်ပြီးတော့ complexity အကြောင်းပြောမှာပါ complicity ဆိုတာဘောင်ကျူးလွန်ခြင်းသို့မဟုတ်ကြံရပါခြင်း silent is the complicity တိတ်ဆိတ်ငြိမ်သက်နေတာကဥပောင်းပါဝင်ခြင်းပဲအဲ့ဒီစကားကိုဘယ်သူပြောပါသလဲကဘာကြီးမှာအရာရာအားလုံးတိုက်ဆိုင်နေတာမရှိပါဘူးကဘာကြီးမှာဖြစ်ပျက်နေတဲ့အရာများအားလုံးဒီ globalization ဖြစ်တဲ့အတွက်တနည်းအားမှာဖြစ်တာကိုတနည်းအားကတိုက်ခံစားလို့ရပါတယ်အဲ့ဒီကြောင်းရလေးတွေကိုဒီနေ့ပြောပြမှာပါပါလီမန်ဒီမိုကရေစီဆိုတာအလွန်အမတန်ထူးဆန်းပါတယ်ပါလီမန်ဒီမိုကရေစီကို British က UK ကထိန်းသိမ်းထားတာပါပါလီမန်ဒီမိုကရေစီဟာအမေရိကန်ဒီမိုကရေစီနဲ့လည်းမတူပါဘူးပါလီမန်ဒီမိုကရေစီဟာပြည်သူများကလွှတ်တော်အမတ်များကိုရွေးချယ်ရတာပါအဲ့ဒီလွှတ်တော်အမတ်များကိုပြည်သူများကရွေးချယ်ရတဲ့အတွက်အဲ့ဒီပြည်သူတွေရွေးချယ်တဲ့အဲ့ဒီပါလီမန် member of parliament ပေါ့ပါလီမန်ရဲ့အဖွဲ့ဝင်များပေါ့အဲ့ဒီပါလီမန်အဖွဲ့ဝင်များဟာ civil servants တွေပါပြည်သူအတွက်တာဝန်ထမ်းဆောင်တဲ့လူများဆိုပြီးတော့သူတို့ကသုံးနှုန်းကြပါတယ်အဲ့ဒီ civil servants တွေပြည်သူကရွေးချယ်ထားတဲ့ပြည်သူကိုအလုပ်ကျွေးပြုမယ်ပြည်သူရဲ့အခိုင်အစီပေါ့ civil servants ဆိုတာကဝန်ထမ်းပေါ့ဒါပေမဲ့နည်းနည်းလေးပြပြလေးပြောလိုက်ရင် civil servants ဖြစ်တဲ့အတွက်ပြည်သူအတွက်အလုပ်ကျွေးပြုမှုသူများပြောချင်တာကနည်းနည်းလေးပြင်ပြီးထပ်ပြောလိုက်ရင်ပြည်သူရဲ့အခိုင်အစီတွေပေါ့ civil servants ပါဒါပေမဲ့ရင်းကြီးပြောရင်တော့ပြည်သူများအတွက်လှုပ်ဆောင်ပေးတော့ဝန်ဆောင်မှုပေးနေသူများသို့မဟုတ်ဝန်ထမ်းများပေါ့အဲ့တော့ပါလီမန်ဒီမိုကရေစီရဲ့အဓိက main thing ဒီပါလီမန် member တွေကို member of parliament များကိုရွေးချယ်ရတာပါအဲ့ဒီ member of parliament များကို civil servants လို့ခေါ်ပြီးတော့သူတို့ကနေတဆင့်မှာဝန်ကြီးတွေဖွဲ့ပြီးတော့အစိုးရဖွဲ့တာခင်ဗျာပြောချင်တာကပါလီမန်ဒီမိုကရေစီခေတ်မှာအစိုးရအဖွဲ့ကိုအဲဒီပါလီမန်မန်ဘာတွေကတဆင့်ဖွဲ့ရတာပြောချင်တာကပါလီမန်ဒီမိုကရေစီခေတ်မှာဝန်ကြီးတွေကလွတ်တော်အမှန်မဟုတ်ပဲလုပ်လို့မရဘူးခင်ဗျာဥမြန်မာနိုင်ငံမှာဖွဲ့ထားတဲ့ဒီဒေါ်ဆန်းစီအစိုးရလက်ထက်မှာတော့လွတ်တော်မှန်မဟုတ်တဲ့လူတွေကိုတော့သူကဝန်ကြီးတွေခန့်နေသေးတယ်ပါလီမန်ဒီမိုကရေစီခေတ်မှာမရဘူးခင်ဗျာအဲ့တော့ဒီမိုကရေစီမှာပါလီမန်ဒီမိုကရေစီအင်္ဂလိပ်ရဲ့ဒီအဓိကတိုင်းပြည်ကိုအုပ်ချုပ်မဲ့လူများအားလုံးဒီရွေးကောက်ခံဖြစ်ကိုဖြစ်ရမှာရွေးချယ်ထားတဲ့လူကပဲတိုင်းပြည်ကိုအုပ်ချုပ်ရမှာပြောချင်တာကပြည်သူကိုကိုစားပြုတဲ့သူကပဲတိုင်းပြည်ကိုဥဆောင်ရမှာအစိုးရအဖွဲ့ကိုဥဆောင်ရမှာအဲ့ဒီအစိုးရမှာရှိတဲ့ဝန်ကြီးချုပ်တွေကဝန်ကြီးတွေအားလုံးဒီပြည်သူကရွေးချယ်ထားသော civil servants လို့ခေါ်သော member of parliament ဖြစ်ရမှာအလုံးအမတန်ပါတေချာရရတဲ့အလုပ်တကယ်ပြည်သူကိုစားပြုတာအဲ့တော့ကတော့သမ္မတရွေးကောက်ပွဲကကြတော့သမ္မတတွေကရွေးချယ်ပြီးသမ္မတတွေအစိုးရဖွဲ့ပြီးမှကကြတော့သမ္မတသူ့အစိုးရဖွဲ့ကိုကတော့ member of parliament မဟုတ်တဲ့လူတွေကိုလည်းခန့်လို့ရတယ်ဒါကြောင့်အစိုးရဖွဲ့မှာပါလဲလူတွေအားလုံးဒီပြည်သူကိုကိုစားပြုမှုမရှိပြန်ဘူးဘာဖြစ်လို့လဲရွေးချယ်ထားတာမဟုတ်ဘူးဒါပေမဲ့သမ္မတကတော့ရွေးချယ်ထားတာသမ္မတကကိုစားပြုတာဒီနှစ်ခုကွာခြားပါတယ်တော့ English ကတော့သူ့ရဲ့ member of parliament မှာရွေးချယ်ပြည်သူကရွေးချယ်ထားပြီးမှအစိုးရဖွဲ့တာခင်ဗျာအဲ့တော့ senior Bush ပေါ့ Bush အကြီးပေါ့နော် Bush အငယ်ရဲ့အဖေရွေးကောက်ပွဲပြန်ရှုံးသွားတယ်
ဘာကြောင့်ရွေးကောက်ပွဲရှုံးသွားပြီးတော့သူသာဘယ်လိုအချိန်ဆိုရွေးကောက်ပွဲပြန်နိုင်လဲဆိုတဲ့အဖြေတစ်ခုကိုအရင်တုန်းကဒီတိုရီပါတီရဲ့ခေါင်းဆောင်ဥက္ကဋ္ဌဟောင်းချယ်မန်ကမနေ့ကအင်တာဗျူးတစ်ခုမှာပြောသွားတာအလုံးဒါစိတ်ဝင်စားဖို့ကောင်းတယ်တိုရီပါတီဆိုတာ UK နိုင်ငံရဲ့ Conservative Party ပါဥက္ကဋ္ဌဟောင်းအဲ့တော့အင်္ဂလန်နိုင်ငံရဲ့နိုင်ငံရေးစနစ်ဟာပြည်သူကရွေးချယ်တယ် Member of Parliament လို့ခေါ်တဲ့လွှတ်တော်ကိုယ်စားလှယ်ကိုရွေးချယ်တယ်အဲ့ဒီလွှတ်တော်ကမှာ Parliament Democracy ဖြစ်တဲ့အတွက်လွှတ်တော်ကိုယ်စားလှယ်ကနေမှအစိုးရဖွဲ့တယ်အဲ့တော့အစိုးရအဖွဲ့ဝင်အားလုံးဒီလွှတ်တော်ကိုယ်စားလှယ်များပြောချင်တာကအယက်သားကြီးပဲဒီမှာပြည်ထောင်ဝင်ကြီးလည်းအယက်သားပဲကျန်းမာရေးဝန်ကြီးလည်းအယက်သားပဲကာကွယ်ရေးဝန်ကြီးလည်းအယက်သားပဲနောက်ကျန်တဲ့ဝန်ကြီးများအားလုံးအယက်သားပဲဘာဖြစ်လို့လဲပြည်သူကရွေးချယ်လာတဲ့လွှတ်တော်ကိုယ်စားလှယ်ပြောချင်တာကအဲ့ဒီဝန်ကြီးတွေအားလုံးကလွှတ်တော်ကိုယ်စားလှယ်ဖြစ်ပြီးမှဝန်ကြီးဖြစ်ရမှာတော့တိုင်းပြည်မှာဥဆောင်နေတဲ့လူအားလုံးဒီပြည်သူကရွေးချယ်တာလူကြီးပဲတယောက်မှဆွဲခန့်ထားတာမရှိဘူးတယောက်မှထင်ပေါ်ကြော်ကြားလို့ခန့်ထားတာမရှိဘူးပြောချင်တာကပါလီမန်ဒီမိုကရေစီခေတ်မှာပြည်သူမရွေးချယ်တဲ့လူဟာအစိုးရဖွဲ့ဝန်ကြီးဖြစ်ဖို့မစင်စားနဲ့ဝန်ကြီးချုပ်ဆိုတော့ဝေးပြီအဲ့တော့အလွန်အမတန်ကောင်းတာကျွန်တော်တို့သွားခြင်းနဲ့ပြည်သူဒီမိုကရေစီအစ်စ်ကိုပါလီမန်ဒီမိုကရေစီခေတ်မှာရတယ်ဆိုတာကိုအင်္ဂလန်ကဒါဂုဏ်ယူပြီးအမြဲပြောနေတာနှစ်ချက်အဲ့ဒီပါလီမန်တွေက Member of Parliament ဆိုတာပြည်သူကိုကိုစားပြုမဲ့ပါလီမန်တွေဟာပြည်သူနဲ့အမြဲတမ်းထိတွေ့မှုရှိတယ်ခင်ဗျအဲ့ဒါကိုသူတို့က surgery လို့သုံးတာအင်္ဂလိပ်လိုသုံးတာ constituency surgery လို့သုံးတာမိမိရဲ့ဒီကိုစားပြုနေမီကမဲပေးတဲ့မဲဆန္ဒရှင်ပြည်သူများကိုအချိန်ပေးပြီးတွေ့ဆုံခြင်းတဲ့အဲ့ဒီစကားလုံးကိုအင်္ဂလိပ်လိုသုံးထားတာ surgery နဲ့တူတယ်ခဏတော့ခွဲစိတ်ကုသတယ်ဆိုတဲ့စကားလုံးကိုအိန္ဒိယမှာလည်းသုံးတယ်ဒီရှင်သီကိုလှန်ကြည့်လိုက်ရင်လည်းဒီရှင်သီကိုလှန်ကြည့်လိုက်လေအဲ့ဒီ surgery မှာခွဲစိတ်ကုသခြင်းဒါကျန်းမာရေးကနောက်တစ်ချက်လွှတ်တော်ကိုယ်စားလှယ်များကပြည်သူကိုအချိန်ပေးခြင်းအဲ့ဒါလည်း surgery ပဲအဲ့တော့ constituency surgery လို့တို့ပြောတယ်ပြောချင်တာကမဲဆန္ဒရှင်ပြည်သူများကိုလွှတ်တော်ကိုယ်စားလှယ်များက face to face တို့ဦးချင်းတွေ့ဆုံတာအဲ့ဒါ British ရဲ့ Parliament Democracy ရဲ့ကဘာမှာကြွေးကြော်နေတော့သူတို့ရဲ့အရာသာသူတို့ရဲ့ကောင်းကျိုးလွှတ်တော်ကိုယ်စားလှယ်များကပြည်သူကို face to face အချိန်ပေးရတာအဲ့ဒါကို constituency surgery လို့သုံးတာပြောချင်တာကအုပ်စုလိုက်တွေ့တာမဟုတ်ဘူးပြည်သူများနဲ့တွေ့တယ်ဆိုပြီးတော့ပြည်သူတွေအကုန်လုံးထိုင်ခိုင်းအပေါ်ကနေစင်ပေါ်ကတက်ပြီးဆရာကြီးလိုနဲ့မိတ်ကြီးပြောပြီးတော့ကိုပြောချင်တာပြောပြီးတော့လွှတ်တော်ကိုယ်စားလှယ်အတွေ့အကြုံရှင်းလင်းတယ်ဆိုပြီးလွှတ်တော်မှာတွေ့ခဲ့တဲ့ဟာတွေအကုန်လုံးပြောပြီးပြန်သွားတာမဟုတ်ဘူးအဲ့ဒီအချိန်ပေးကြီးဥပမာမနက်10:00 နာရီ12:00 နာရီဒီဘာကင်မြို့မှာရှိတဲ့လွှတ်တော်မှာက surgery လုပ်မယ်ဆိုလေတဲ့ဘောဒီအဲ့ဒီအချိန်မှာကြိုက်တဲ့လူတော့ဘာမှappointment ယူထားစရာမလိုဘူးအဲ့ဒီအချိန်မှာကြိုက်တဲ့လူသွားပြီး face to face တူးချင်းအဲ့ဒီလွှတ်တော်ကိုယ်စားလှယ်များကိုလိုချင်တာကိုတင်ပြလို့ရတယ်အဲ့တော့သူတို့ကဘာကိုဂုဏ်ယူလဲဆိုတော့သူတို့ဒီပြည်သူကိုကိုစားပြုတာဖြစ်တဲ့အတွက်ပြည်သူတွေနဲ့အမြဲတမ်း face to face တယောက်ချင်းထိတွေ့နေပြီးကတ်သက်ထားမှုလည်းမရှိဘူးဘာမှလည်းမရှိတဲ့အခါမှာပြည်သူတွေရဲ့သဘောဆန္ဒတွေကိုသိပြီးပြည်သူတွေရဲ့ကိုစားလွှတ်တော်မှာထိုင်ပြီးပြောနေတယ်ဆိုပြီးတော့သူတို့ဒီအမြဲတမ်းဂုဏ်ယူပြီးပြောခဲ့တာဒါကြောင့်ပြည်သူရဲ့ဆန္ဒကိုသူအမြဲသိနေတယ်ဒါကြောင့်အဲ့ဒီ senior bush ရှုံးသွားတဲ့အချိန်မှာခဏတော့ကျွန်တော်တို့အဲ့ဒီအချိန်မှာရှိတဲ့ Tory party ဥက္ကဋ္ဌပြောတာမင်းတို့နိုင်ငံမှာ surgery မှမရှိတာအဲ့ဒီ senior bush ဒါ surgery ရှိခဲ့တယ်ဆိုရင် senior bush ပြန်နိုင်လိမ့်မယ်ရှုံးစရာမရှိရွေးကောက်ပွဲဆိုလိုချင်တာကတချို့သောနိုင်ငံရဲ့လွှတ်တော်ကိုယ်စားလှယ်များအထူးသဖြင့်အမေရိကန်သမ္မတတို့ဘာလို့ဆိုရရွေးချယ်ပြီးသွားရင်သူပြည်သူနဲ့တယောက်ချင်းထိတွေ့မှုမရှိတော့ဘူးပြည်သူနဲ့ constituency မှာဒီ surgery မရှိတဲ့ခါကျတော့ပြည်သူရဲ့သဘောဆန္ဒကိုမသိတဲ့ခါကျတော့သူ့ရဲ့အနေအထားကိုပြည်သူကဘယ်လိုဗမာလိုပြောတော့အဆက်အသွယ်ပြတ်သွားပြီးသူ့ကိုထောက်ခံမှုကျသွားတာသူတို့ British မှာကကြတော့ဒီ Parliament Democracy မှာအဲ့ဒီကနတော့ constituency surgery ရှိတဲ့အတွက်သူတို့ဒီအမြဲတမ်းပြည်သူနဲ့ထိတွေ့တဲ့ခါကျတော့သူတို့ဒီအမြဲတမ်းပြည်သူရဲ့သဘောထားဆန္ဒကိုထင်ဟပ်စေသောစကားများကိုလွှတ်တော်မှာပြောဆိုပြီးအဲ့ဒီပြည်သူရဲ့သဘောထားဆန္ဒကိုထင်ဟပ်စေသောဥပဒေကြမ်းများကိုကိုယ်တိုင်ရေးဆွဲတာကိုယ်တိုင်တင်သွင်းပြီးတော့အဲ့ဒါနေတစ်စင်မှာသူတို့ဒီဥပဒေတွေပြဋ္ဌာန်းတာဒါကြောင့်သူတို့ဒီပြည်သူနဲ့ထိစပ်မှုဖြစ်တဲ့အတွက်ပြည်သူရဲ့ထောက်ခံမှုကိုရပြီးတတ်တော်ရှိအမတ်တွေဖြစ်နေကြတာအဲ့တော့ British ရဲ့ Parliament Democracy ရဲ့ဂုဏ်ယူစရာတစ်ခုက
ကျွန်တော်ခဏပြောတယ် constituency surgery ရှိတယ်ဒါပေမဲ့ဒီညမှာမေးစရာတွေကရှိလာပြီတချို့သောလူဆိုးတွေကအဲ့ဒါကိုအသုံးချပြီးတော့ခွင့်အောင်ယူတာလေးတွေတော့ဖြစ်လာတာပေါ့ဒါကြောင့်မနေ့က British history မှာအလွန်ဝမ်းနည်းစရာနေ့တစ်နေ့ထပ်ဖြစ်ပါတယ်အဲ့ဒီဂရနောက constituency surgery လုပ်နေတဲ့လွှတ်တော်အမတ်ကိုမနေ့ကမနက်7:00နာရီနဲ့7:00နာရီမှာသူရဲ့ဒီကျွန်တော်တို့ခရိုင်မှာကျွန်တော်တို့ကနေခရိုင်မှာ SS ခရိုင်မှာသူ surgery လုပ်ပါတယ်ပြည်သူများနဲ့ဒီမဲဆန္ဒရှင်ပြည်သူများနဲ့သူ face to face one by one သူတွေ့ဆုံဝင်ပေးပါတယ်အဲ့ဒီချိန်မှာပြီးတဲ့အချိန်7:05မိနစ်မှာပြည်သူရဲတွေကတယ်လီဖုန်းလက်ခံရရှိပါတယ်ဓာတ်ထိုးမှုဖြစ်ပါတယ်အဲ့ဒီလွှတ်တော်မှာကြီးဓာတ်ထိုးခံရပါတယ်အချက်ပေါင်းများများစွာထိုးခံရပြီးနိုင်ပိုင်းတွင်မှာအသက်ဆုံးရှုံးသွားပါတယ်သူဒီသတ်တော်ရှိလွှတ်တော်မှာပါလွှတ်တော်မှာဖြစ်နေတာနှစ်40ရှိပါပြီတောက်လျှောက်အဲ့ဒီမှာဖြစ်နေတာပါသူဒီစာပွဲရတဲ့စာဒေးဗစ်အမက်စ်ပါအလုံးဝမ်းနေစရာကောင်းတဲ့တဲ့တစ်ခုပါဒါကြောင့်အဲ့ဒီချိန်မှာအငင်းပွားမှုတွေဖြစ်လာပြီးလွှတ်တော်အမတ်တွေကဒီလိုပြည်သူတွေနဲ့တွေ့တဲ့ချိန်မှာသူတို့လုံခြုံရေးတွေစဉ်းစားမှုမလိုအပ်ဘူးလားဆိုတဲ့အငင်းပွားမှုနဲ့ကျွန်တော်တို့ပြည်ထောင်ဝန်ကြီး Mrs. Spirit ကလည်းမနေ့ကပြောပါတယ်ဒါတွေလွှတ်တော်အမတ်တွေလုံခြုံရေးတွေလုပ်ပြရမှာတနိုင်ငံလုံးနိုင်ငံရေးလောကတစ်ခုလုံး shock ဖြစ်သွားပါတယ်2026မှာလည်းတခါဖြစ်တာပါတယ် Labor အမတ်လည်းအဲ့လိုပဲသူရဲ့အိမ်မှာဒီ surgery constitution surgery လုပ်နေတဲ့ချိန်မှာအဲ့တော့လက်ရစွန်းရဲ့တိုက်ခိုက်မှုကိုခံလိုက်ရတယ်အဲ့ဒါလည်း British နိုင်ငံသားပါပဲအသက်ဆုံးရှုံးခဲ့တယ်မနေ့ကဖြစ်စဉ်ကကြတော့ဒီ Boris Johnson ရဲ့ပါတီရဲ့တတော်ရှိလွှတ်တော်အမတ်စာပွဲရပါစာဒေးဗစ်ကလည်းအတိုက်ခိုက်ခံလိုက်ရတယ်အသက်ဆုံးရှုံးသွားတယ်နိုင်ငံတော်အလံကိုလည်းတန်တော်လှူထူထားတယ်ဦးကြီးချုပ်ခရိုင်ဝန်နေစကားပြောတော့ပေါ့ဒါပေမဲ့နောက်ဆုံး midnight မှာရတဲ့သတင်းရတော့အကြံဖက်ပါအစွန်းရောက် Islamic အစွန်းရောက်ဘောဟာဒါဆိုရှိတဲ့လူတစ်ယောက်ရဲ့တိုက်ခိုက်မှုလို့ပြောပါတယ်အသက်25နှစ်ရှိတဲ့အရွယ်ရှိတဲ့ကောင်လေးကိုလည်းဖမ်းထားပါတယ်သူကလည်း Somalia dissident လို့ပြောပါတယ် British citizen လို့ပြောပါတယ်ဒါနောက်ဆုံးရတဲ့သတင်းဆိုလိုချင်တာကဒါသတင်းတွေတင်ပြတာအဓိကကျွန်တော်တင်ပြချင်တာက surgery ကိုပြောချင်တာဒါ British ရဲ့ surgery အဲ့ဒီချိန်မှာစောစောတုန်းကလွှတ်တော်အမတ်တော်များများပြန်လည်ခြေပါပါတယ်သူတို့ကိုလုံခြုံရေးပေးတဲ့ကိစ္စတွေအခုလိုလာရောက်တွေ့ဆုံတဲ့ပြည်သူတွေကိုဒီသူတို့စဉ်းစားနေနော်ပြည်သူတွေကိုစစ်ဆေးရမယ်အချိန်ကတ်တတ်ရမယ်လုံခြုံရေးလုပ်ရမှာဆိုတော့သူတို့လက်မခံပါဘူးတဲ့သူတို့ရဲ့ British ရဲ့ heritage ဖြစ်တဲ့အမွေနှစ်ဖြစ်တဲ့ပါလီမန်ဒီမိုစီရဲ့ကောင်းကျိုးအမွေနှစ်ကခဏတော့ surgery ပါပြည်သူတွေနဲ့မဲဆန္ဒရှင်ပြည်သူတွေနဲ့တယောက်ချင်းလွတ်လပ်စွာတွေ့ကျင်တယ်သူတို့ live ကို risk paying နဲ့သူတို့ကဆက်ပြီးတွေ့မယ် British ရဲ့ Parliament Democracy ဆက်လက်အကောင့်ထဲပေါ်ပြီးဆိုတဲ့ဘက်ကနေအငင်းပြန်လဲညင်းဆိုကြတဲ့လွှတ်တော်အမတ်တော်များများရှိပါတယ်ပြောချင်တာကပြည်သူတွေနဲ့တွေ့ဆုံတဲ့ဒီ constitution surgery ပေါ့ပြည်သူနဲ့တူးချင်းတွေ့ဆုံတာကိုဆက်လက်ပြီးသူတို့ကလှုပ်ဆောင်မှာပဲလို့ပဲပြောဆိုကြပါတယ်ပြောချင်တာကလက်တွေ့ဆုံမဲ့ပြည်သူတွေကိုစစ်ဆေးတာတားဆီးတာအချိန်တွေနဲ့ကန့်သက်တာဒါမျိုးသူတို့မလုပ်ချင်ပါဘူးအဲ့ဒါဆိုသူတို့ဒီမိုကရေစီရဲ့အရသာပြတ်သွားပါမယ်တဲ့ဒါလေးတွေကိုကျွန်တော်မျှဝေပေးချင်တာပါဒီနေ့ဒုတိယ complexity ကြံရပါအာဆီယံကပြည့်စုံဆုံးပြလိုက်ပြီဒါကျွန်တော်တို့ຫນွေဦးတော်လှန်ရေးရဲ့အောင်ပွဲပဲကျွန်တော်အများအားပြောနေတဲ့စကားတစ်ခုရှိပါတယ်1988အနေထားအခင်းချင်းမဟုတ်ပါဘူးလို့ကြံရပါတယ်ဖြစ်လို့မရဘူးဘာဖြစ်လို့လဲသူတို့ဒီ genocide ဆိုတဲ့လူမျိုးတုံးတပ်ဖြတ်မှုကိုကျူးလွန်ထားတဲ့တရားခံတွေဖြစ်နေပြီဘယ်သူမှညှင်းလို့မရတဲ့အမှန်တရားတစ်ခုပါ1988မှာအဲ့ဒါတွေမရှိတာဘူးကဘာကလက်ခံတဲ့အခင်းချင်းတစ်ခုမရှိတာဘူးကြိတ်ပြီးတော့လှုပ်တာတွေတော့ရှိတာပေါ့ကြိတ်ပြီးတော့တိုင်းသားဒေသတွေမှာဖြစ်ထားတာတွေရှိတယ်ဒါပေမဲ့တကဘာလုံးကလက်ခံထားတဲ့အုပ်အော်တောင်းနေလူမျိုးတုံးတပ်ဖြတ်မှုအခုလို crime against humanity ကိုကျူးလွန်ထားတဲ့လူတွေမဟုတ်ဘူးပြောချင်တာကသူတို့ဒီလူငင်းချမ်းသာခွင့်ရထားတဲ့အတွက်သူတို့ဒီလက်ရဲစရဲဖြစ်လာတာသူတို့ဒီမသိတာလားမသိကြအောင်ဆောင်တာလားသူတို့ကိုအားပေးတဲ့လူတွေကမသိကြအောင်ဆောင်တာလားသူတို့နဲ့ပူးပေါင်းပြီးတော့ဒီမနေ့ကဆိုရင်ဒါဒီ NCA တက်တဲ့လူတွေကမသိကြအောင်ဆောင်တာလားအံ့ဩစရာပဲ
အဲ့ဒီ NCA တက်တဲ့လူတွေတခုမေးစရာရှိတာကအဲ့ဒီလင်းချမ်းရေးလက်မှတ်ထိုးထားတဲ့လူတွေအားလုံးကပြည်သူကိုကိုစားပြုတာလေကိုစားပြုမှုကဘာတူလဲအထူးသဖြင့်ဒီចောင်းသားတက်မတော်ပေါ့အဲ့ဒီចောင်းသားတက်မတော်က88ကဟိုရှစ်ပူးတွေနဲ့ခတ်စစ်စင်မဲ့88တွေနဲ့ဘာတူကိုစားပြုတာလဲဘယ်ចောင်းသားကိုကိုစားပြုတာလဲဘယ်သူအတွက်ကိုစားပြုတာလဲဘယ်သူအတွက်သပြောနေတာလဲចောင်းသားအတွက်ကိုစားပြုတယ်ဆိုယနေ့ចောင်းသားတော်များများကဘေဦးဒေါ်လာရင်းမှာပါနေပြီ PDF တွေဖြစ်နေပြီအဲ့တော့တို့ဒီအစည်းအဝေးကိုတက်ပြီးတော့ဒီငင်းငင်းဆွေးနွေးပွဲမှာတတ်ထိုင်နေတာဘယ်သူကိုကိုစားပြုတာလဲအဲ့ဒီ ABSDF တွေကဒါမေးစရာမေးခွန်းဖြစ်နေပြီ88မှာလဲကျွန်တော်တို့လည်း88မှာကြီးခဲ့တဲ့လူတွေ88အကြောင်းသားတွေကိုကိုစားပြုတာဟုတ်ရဲ့လားဒါဆိုရင်88ငိမ့်ဒီကိုလေးလိုပဲမျိုးဆက်တွေလိုပဲဘယ်သူကိုကိုစားပြုတာလဲပြောချင်တာကတို့ကိုကိုစားပြုတာဘယ်သူမှကိုစားမပြုဘူးအဲ့ဒီတတ်ထိုင်နေတဲ့အဲ့ဒီလူ900ဆိုအဲ့ဒီ900ကသူ့ကိုကိုစားပြုတာဘယ်သူတည်းမှကိုစားမပြုဘူးဘာကိုစားပြုလဲတို့တွေကပြောချင်တာကကျမရှင်ကြီးများရဲ့မွေးထားတဲ့ဝါရဖြတ်မဲ့နိုင်ငံရေးပါတီလိုပဲကျမရှင်များမွေးထားတဲ့ဝါရဖြတ်မဲ့လက်နက်ကိုင်တွေပျက်စီးတော့မဲ့လက်နက်ကိုင်ဖွဲ့စည်းဘယ်သူမှလည်းမရှိတော့ဘယ်သူထောက်ခံမှုမှလည်းမရှိဘယ်ចောင်းသားမှလည်းကိုစားမပြုပဲသူတို့ဒီအဆက်ကြောက်နဲစွာနဲ့သူတို့ဒီကလာတော့ကចောင်းသားဖွဲ့စည်းတက်မတော်ဆိုရင်အာမခံဒီဆိုပြီးတော့ဒီအစည်းအဝေးသတ်ထိုင်နေကြတာအဲ့တော့ပြောချင်တာကဒါကျွန်တော်နဲ့ဆိုင်နေတာအဖွဲ့မို့လို့အဲ့ဒီ88ចောင်းသားတွေကဘသူ့ကိုစားပြုတာလဲပြောချင်တာကသူတို့ကိုစားပြုတယ်အဲ့တတ်ထိုင်တဲ့လူတွေပါမေးရတဲ့လူတွေပါမေးလို့ကျွန်တော်တတ်ထိုင်တယ်လို့ပဲကျွန်တော်တို့ကပြောရမှာဘာဖြစ်လို့လဲကဘာကြီးကကိုလက်ခံထားတော့ရာဇဝမှုကျူးလွန်ထားတဲ့လူတွေပဲဒါကဘာကိုအပြနေလဲဆိုရင်အာဆီယံကဒီကိစ္စကိုအဓိကပြောဆိုခဲ့တာကြားလာပြီသူတို့ရဲ့ engagement ဆိုတာအလုံးမဖြစ်တော့ဘူးဆိုတာသူတို့ကိုယ်တိုင်သိသူတို့ပြောထားတဲ့ကျွန်တော်ပြောသလိုပဲအရင်တော့နိုင်ငံရေးသမားဟောင်းတွေကျွန်တော်အမြဲပြောတဲ့စကားတခုရှိတယ်မပြီးဆုံးသေးတဲ့အရှုံးသမားတွေ88မျိုးဆက်ပဲဖြစ်ဘယ်သူပဲဖြစ်သူတို့နိုင်ငံအောင်တိုက်ခဲ့တာလဲတခုမှမရှိဘူး ABS တွေပို့တော်ဆိုသေးတယ်အရှုံးသမားတွေဘာတော်လန်ရေးမှလည်းမပြီးခဲ့ဘူးဘာမျိုးတစ်မျိုးမှလည်းမသိမ်းခဲ့ဘူးဘာစကန်တစ်ခုမှလည်းမသိမ်းခဲ့ပဲနဲ့ဘာတစ်ခုမှလည်းအာမခံခဲ့ပဲနဲ့လက်နက်တွေကင်ထားပြီးတော့အရှုံးသမားတွေကသူတို့ဒီအဲ့ဒီအရှုံးသမားတွေကဆက်ပြီးတိုင်းပြည်ကိုပြန်လဲဥဆောင်တော့ကျွန်တော်နိုင်ငံကြီးစီအမြဲတမ်းအရှုံးပဲဖြစ်နေမှာထိုနည်းလည်းကောင်းမယ်အာဆီယံတွေလည်းအရှုံးသမားတွေခင်ဗျာအာဆီယံ positive engagement ကအောင်မြင်နေဆိုယနေ့အာဏာသိမ်းပြီးထပ်ပြစ်စရာအကြောင်းမရှိဘူးသူတို့ဂုံယူခဲ့တဲ့ positive engagement ကမြန်မာနိုင်ငံကိုအသွင်ကူးပြောင်းပြီးတော့လုပ်ပေးတယ်ဆိုယနေ့ဘာမှအောင်မြင်စရာအကြောင်းသူတို့လည်းရှုံးတော့ထိုနည်းလည်းကောင်း American policy လည်းဒီတိုင်းပဲလေပြောချင်တာကသူတို့ရဲ့ policy တွေမှားနေပြီးဆိုတာကိုသူတို့ကိုယ်တိုင်တွေကအရှုံးသမားတွေသိရတာအဲ့ဒီအရှုံးသမားတွေကဒီအရှုံးတန်တရားနဲ့အရှုံးမဟာဗျူဟာတွေနဲ့ဆက်သွားရင်အရှုံးတွေပဲဖြစ်မှာပေါ့ဒါကိုအမေရိကန်ကကောင်းကောင်းသိသွားပြီဒါကြောင့် NUG အစိုးရကိုသူတို့ဆက်ဆံနေတာပြောချင်တာက1988အခင်းကျင်း1990အခင်းကျင်း2000အခင်းကျင်းနဲ့တွားလို့ကိုမရဘူးတွားရင်ဒီတန်တရားကြီးတွေပြန်လဲပြီးတော့ကျွန်တော်တို့သူတို့ရဲ့ policy တွေအားလုံးရှုံးကိုရှုံးတော့မှာပြောချင်တာကအနောက်နိုင်ငံဆိုတာသူတို့ရှုံးရတဲ့သူတို့ရဲ့ policy တွေကိုအမြဲတမ်းပြန် review လုပ်တာအရင်တော့သွားခဲ့တဲ့လမ်းကြောင်းနဲ့ဘယ်တော့မှသွားလို့မရဘူးသွားရဆိုရင်သူတို့နိုင်ငံတွေဘယ်တော့မှတိုးတက်စရာမရှိဘူးကမ္ဘာကိုဘာမှဥဆောင်နေစရာအကြောင်းမရှိဘူးသူတို့ကဘာကိုဒီနေ့ထိဥဆောင်နေတာကဘာကိုတိုးတက်နေတာသူတို့ပညာတွေတိုးတက်နေတာဤပညာတွေတိုးတက်နေတာစေပညာတွေတိုးတက်နေတာအားလုံးဒီအဲ့ဒီအရှုံးတဲ့နေသူတန်ရုံးသင်ငန်းစာတွေယူပြီးတော့သူတို့ပြန်လဲပြုပြင်ပြီးတော့ကောင်းတဲ့ဘက်ကိုချင်းကပ်ရင်နဲ့အများဆုံးရောက်သွားတာဒါကြောင့်ငကိုအရှုံးတန်တရားဖြစ်တဲ့ဒီအာဆီယံ engagement တွေပြီးတော့အဲ့ဒီသူတို့လောက်ခဲ့လိုက်တဲ့အတွက်အခြေအနေမကောင်းမနေအခုပိုးပြီးတော့ဆိုးသွားပြီးတော့ဒီအာဏာသိမ်းမှုကြီးတွေထပ်ဖြစ်ပြီးပို့ပြီးတော့မီးရှို့မှုတွေဖြစ်ခဲ့တယ်သူတို့ positive engagement လုပ်လိုက်တဲ့အတွက်အကြီးမားဆုံး genocide ကြီးဖြစ်သွားတယ်အဲ့ဒီချိန်မှာဘယ်သူမှမတားလိုက်နိုင်ဘူးပြောချင်တာက positive engagement လုပ်လိုက်ပြီးတဲ့အတွက်အာဆီယံရဲ့သဘောတူညီအောင်ဖြစ်တဲ့ချိန်မှာအဲ့ဒီချိန်မှာရှိတဲ့နိုင်ငံရေးပါတီကြီးတွေကလည်းဘာလို့မှမသိပဲနဲ့အားလုံးရဲ့အောက်ကိုအားလုံးကပဲသဘောတူညီအောင်ဆောင်နဲ့ပြောတဲ့အချိန်မှာချီလွန်လက်လွန်နေဖြစ်တဲ့အချိန်မှာတားတဲ့အချိန်မှာမမီတော့ဘူးအဲ့ဒီနိုင်ငံရေးပါတီတွေကလည်းဥဆောင်နေတဲ့ပါတီတွေကလည်းဘာမှဆက်လို့မရတော့ဘူးနဲ့အကုန်လုံးချီလွန်လက်လွန်နေဖြစ်သွားပြီးတော့ကမ္ဘာကြီးမှာအယုတ်ဆိုးကြီးတယ်မှာလားအဲ့ဒီအယုတ်ဆိုးကြီးတယ်မှုကအာဆီယံနိုင်ငံမှာဖြစ်သွားတာအာဆီယံဒေသတွင်အာဆီယံ member နိုင်ငံမှာရှိတဲ့နိုင်ငံတနိုင်ငံဒီကမ္ဘာအကြီးမားဆုံးရာဇဝမှုကိုကျူးလွန်တဲ့ချိန်မှာအာဆီယံနိုင်ငံကဘာမှမလုပ်ပေးနိုင်ပဲ
လက်ပိုင်ဒီလက်မိုင်ချကလက်ပိုင်ပြီးထိုင်ကြည့်နေရတဲ့ဘဝကိုရောက်ခဲ့တာဆိုလိုချင်တာကအဲ့ဒါကိုကဘာကြီးကမဟာဗျူဟာမြောက်အပြောင်းလဲလုပ်လိုက်တာဒါကြောင့်ကမ္ဘာနိုင်ငံများကုလသမဂ္ဂကအစအာဆီယံကို okay မတို့ဒေတာမတို့တော့ positive engagement မှန်တယ်မတို့ကိုကိစ္စကိုရှင်းကိုအဖွဲ့ဝင်ကိုရှင်းမတို့ဘာဆက်လုပ်မှာလဲအဲ့တော့သူတို့ဒီဟုတ်ဒီပါတီနဲ့အာဆီယံ consensus 5ချက်ဆိုပြီးတော့သူတို့ကခေါ်ပြီးတော့ဟုတ်ကဲ့သဘောတူခိုင်းတယ်ဒါပေမဲ့သူတို့ပြောတဲ့အရာတွေအားလုံးဒီကျွန်တော်တို့လိုချင်တဲ့ကျွန်တော်တို့ဒေဦးတော်လိုင်းရေးကပြည်သူတွေလိုချင်တဲ့အချက်တွေအားလုံးနဲ့တဝက်တောင်မရှိဘူးကျွန်တော်တို့ဖြစ်ချင်တဲ့စန္ဒရဲ့25ရာခိုင်နှုန်းလောက်ပဲရှိတာကျွန်တော်တို့ဖြစ်ချင်တဲ့စန္ဒကပြပြသားသားပဲကျွန်မရှင်ကြီးများဒီတခါတည်းဖေတခါတည်းကျွန်တော်တို့ဒီရတာဆိုအာနာပြန်ပေးကျွန်မရှင်ကြီးများဒီစစ်သားလျံပြန်တော့အပြီးပြန်တော့နိုင်ငံရေးအထွက်အဲ့ဒါမပါဘူးအဲ့တော့ပြည်သူတွေလိုချင်တဲ့စန္ဒဒီလုံးဝ25ရာခိုင်နှုန်းလောက်ပဲရှိတယ်5ချက်ဒါပေမဲ့အဲ့ဒီ5ချက်ကိုတောင်ကျွန်တော်တို့ပြည်သူတွေလိုချင်တဲ့စန္ဒရဲ့5ချက်25ရာခိုင်နှုန်းလောက်ပါတယ်အဲ့ဒီ5ချက်ကိုတောင်သူတို့ရဲ့ဘော်ရာကြီးသူတို့ရဲ့မိတ်ဆွေကြီးသူတို့ကိုယ်တိုင်မြေတောင်မြောက်ပေးခဲ့တယ်သူတို့ကိုယ်တိုင် complicity လို့ခေါ်တဲ့ကြံရပါတွေလုပ်ခဲ့တယ်သူတို့ကိုယ်တိုင်အာဆီယံ charter ဆိုပြီးတော့လုပ်ခဲ့တဲ့မြေတောင်မြောက်ပေးခဲ့တဲ့လူကြီးနားမတော်ဘူးအဲ့ဒါကိုသိတဲ့ကဘာကြီးက okay မတို့အာဆီယံနဲ့ဥဆောင်နိုင်ငံရေးမှာတိုက်ဆိုင်တာမရှိဘူးခင်ဗျဒါကြောင့်မနေ့ကသမရဒီဂျိုးဘိုင်ဒန်ပြောတဲ့မိကွန်လေးကိုကျွန်တော်ဘာသာပြန်ပေးခြင်းပါတယ်ဒီကွတ်တန်University of Connecticut တက္ကသိုလ်မှာမနေ့ကမိကွန်တစ်ခုပြောသွားပါတယ် Silence is complicity တိတ်ဆိတ်ငြိမ်သက်ခြင်းနှုတ်ပိတ်နေခြင်းသည်ကြံရပါများဆိုတော့သမ္မတဂျိုးဘိုင်ဒန်မနေ့ကထပ်ပြောတယ်နိုင်ငံရေးမှာတိုက်ဆိုင်တာတခုမှမရှိဘူးနော်နိုင်ငံရေးမှာတိုက်ဆိုင်တာတခုမှမရှိဘူးမနေ့ကအာဆီယံမှာဖြစ်နေတဲ့အနေအထားမနေ့ကအမေရိကန်နိုင်ငံသားဝန်ကြီးတွေနဲ့ဒီရှစ်နိုင်ငံ statement ထုတ်တဲ့အနေအထားပြီးတော့ဒီဥရောပသမဂ္ဂ statement ထုတ်တဲ့အနေအထားအားလုံးဒီနိုင်ငံရေးမှာတိုက်ဆိုင်တာတခုမှမရှိဘူးပြောချင်တာကအာဆီယံနိုင်ငံတွေကိုပြက်ပြက်သားသားရှင်းရှင်းလင်းလင်းပြောလိုက်တာအဲ့ဒါသမ္မတဂျိုးဘိုင်ဒန်ရဲ့မိန့်ခွန်းလေးကိုကျွန်တော်ဘာသာပြန်ပေးခြင်းပါတယ်ဘာဖြစ်လို့ဆိုတော့အကြံပြင်းကျွန်တော်ပြောလိုက်လို့ရတယ်ဒါပေမဲ့ဘာသာပြန်ပေးလိုက်တဲ့အခါကျမှဟိုတချို့အချက်တွေတော့ကြော်မှာပေါ့လေမဆိုင်တာတွေတော့ဒါပေမဲ့အဲ့ဒီကျဲမှာဘာကိုဆိုလိုလဲဆိုတာကျွန်တော်တို့ရှင်းရှင်းလင်းလင်းသိမှာသူတို့ရဲ့ standpoint US standpoint နဲ့ Western country များ standpoint ကဘာကိုလဲဆိုတာကျွန်တော်တို့ပြည်သူတွေရှင်းရှင်းလင်းသိပြီးကျွန်တော်တို့ဒီအောင်ပွဲစီကိုချီတက်နေပြီဆိုတာကိုကျွန်တော်ကမိမောင်းထုတ်ပြချင်တာအဲ့တော့ဒီခံပြီးတော့နည်းနည်းနားထောင်ပေးပါနော်သူအဓိကပြောနေတာကဟိုဒီသူရဲ့မိကွန်းအစမှာသူအဓိကပြောနေတာကဒီသူ့သားပေါ့နော်ဒီဒုတိယနှစ်လောကျောင်းသားဖြစ်ခဲ့တဲ့အကြောင်းသူ့သားအကြောင်းကိုသူဂုဏ်ယူပြီးပြောနေတာပါအမှန်ကသူ့ရဲ့ဘဝဆက်ကြောင်းနဲ့ပတ်သက်ပြီးတော့ဟိုသူ့ရဲ့ဘဝဆက်ကြောင်းနဲ့ပတ်သက်ပြီးသူကဟိုဟာတာလီတဲ့စပြီးပြောနေတာပါသူ့ရဲ့ဒီလွတ်တော်မဲ့အကြောင်းအရာလေးတွေကိုသူစပြောနေတာပါသူကအမှန်တော့ဇလန်ကိုပြိုးနေတာပါဒါကြောင့်ကျွန်တော်အဲ့ဒါတွေပါလာမျိုးအော်အဲ့ဒီချိန်မှာ तू ကလွတ် तू ကဘာလို့သူကိုယ်တိုင်ရှေ့နေဖြစ်ခဲ့တာလေသူကိုယ်တိုင်ကရှေ့နေဖြစ်ခဲ့တာလေသမ္မတဂျိုးဘိုင်ဒန်ကဒီလွတ်တော်မှမဖြစ်ခင်က तू ကရှေ့နေလေရှေ့နေပွဲရထားတာဒါကြောင့် तू ကအဲ့ဒါနဲ့ရှေ့နေအကြောင်း तू ကစပြောတာ
စာပြောပြီးသူသားရှိနေအကြောင်းတွေပြောပြီးတော့သူဒီဟာသားနဲ့ပတ်သက်ပြီးအကြောင်းတွေစာပြောပြီးတော့သူဒီရှိနေဘဝတည်းကသူဘလို့ရက်တည်ခဲ့တယ်ဆိုတာကိုသူစပြူတာအဓိကဒါအချမ်းလေးကျွန်တော်ပြောရမယ်ဆိုရင်ဂျာမနီအကြောင်းပြောမှာနော်နုရမဲ့စစ်ခင်ကိုအကြောင်းပြောမှာပြီးတော့မြန်မာနိုင်ငံအကြောင်းပါမှာတဲ့ပြောမှာမြန်မာနိုင်ငံအကြောင်းပါမှာပြောချင်တာကသူ့ရဲ့ standpoint ကရှိဖို့ရှိနေတာအဲ့တော့အဲ့ဒါလေးကိုကျွန်တော်ဘာသာပြန်ပေးမှာပါအဲ့တော့သူရဲ့ဒီအခုလက်ရှိဒီဘောသူရဲ့ဘေးအကြောင်းကိုသူအဓိကပြောရတာပေါ့နော် Chinese credit အကြောင်းတွေပြည်သူတွေကိုသူအခုလုပ်ပေးမဲ့ဒီ extra ဘေးအကြောင်းတွေသူအဲ့ဒါတွေအဓိကပြောတယ်အဲ့ဒါတွေအားလုံးကဒီ Chinese credit ဆိုတာကဒါကျွန်တော်တို့ UK နိုင်ငံမှာကြည့်နေပြီသားပြဋ္ဌာန်းတာပြီသားကြားလာပြီအမေရိကန်ကအခုမှလိုက်လုပ်နေရတာတချို့ဥရောပမှာပြဋ္ဌာန်းတာတွေအားလုံးဒီအမေရိကန်ကလိုက်လုပ်တာနောက်ကြတာအဲ့ဒါတွေအခုသူပြောနေတာပါအဲ့တော့သူအမေရိကန်မိသားစုဝင်တွေကိုအဲ့ဒီရဲ့ pocket ထဲပေါ့ပတ်စံအိတ်တွေထဲကိုပတ်စံကြီးထည့်ပေးဖို့သူစဉ်းစားနေတာတဲ့ဒါကြောင့်အမေရိကန်မိသားစုဝင်တွေအိတ်ထဲကိုပတ်စံတွေရဖို့အတွက်အစိုးရကနေပတ်စံတွေထည့်ဖို့အတွက်ဒီကိစ္စကိုလုပ်ပေးနေတာတဲ့အဲ့ဒီမှာဒီကလေးတွေရဲ့စည်ရဲမွေးတူမှုတွေကိုအားပြောက်သွားအောင်သူစူးစမ်းနေတာအခုလည်းသူစူးစမ်းတာတဝက်လောက်အောင်မြင်ပါတယ်တဲ့လွန်ခဲ့တဲ့26နှစ်ကတဲ့ဒီဘေးကလင်တန်ပေါ့သမရကလင်တန်ကိုလာဒီတက္ကသိုလ်ကိုလာလေခဲ့ဘူးတဲ့စားပါပြီအဲ့တော့သမရကလင်တန်သွားပြီးတော့လာလေတဲ့ချိန်တုန်းကသမရကလင်တန်ကဒီစီနိတ်မှာဒီမော်ဒီဥပဒေတွေပေါ့ဒီအမုန်းတရားနဲ့ပတ်သက်တဲ့ဥပဒေတွေပြဋ္ဌာန်းဖို့သူလုပ်ခဲ့တယ်အဲ့ဒီချိန်မှာနောက်ပိုင်းမှာရှိတဲ့ KKK လှုပ်ရှားမှုနဲ့ပတ်သက်တဲ့ဒီလူငယ်တယောက်ရဲ့ဥပဒေရေးသားမှုပေါ့နော်အဲ့ဒါဒီအလုံးပြောလုပ်ခဲ့တာကိုသူပြောသွားတယ်1945ခုနှစ်ဂျာမနီကိုစပြောပါပြီအဲ့ဒီချိန်မှာရှိတဲ့အဲ့ဒီ1945ခုမှာဒီအမေရိကန်ရဲ့ဒီလူငယ်ရှင်းနေတယောက်ကဥရောပကိုသူကလေးတွေပေါ့ဒီငယ်ရွယ်တဲ့ကလေးငယ်တယောက်ပါလက်ဆွဲဘူးဥရောပကိုတွားခဲ့တယ်အဲ့ဒီချိန်မှာဥရောပမှာအလုံးအမတန်ဆိုးရွားနေတဲ့ဂျာမနီနိုင်ငံအဖြစ်အပျက်များကိုမှတ်တမ်းသားယူတာတဲ့မှတ်တမ်းမှတ်ရများအလုံးအမတန်ရေးကြီးတယ်တဲ့အဲ့တော့နာဇီလက်ထက်ရဲ့နာဇီအစိုးရရဲ့ crime against humanity လူသားမျိုးနွယ်မှုပေါ်ကျူးလွန်နေတဲ့
အဲ့ဒီပြုလူကို expose ဖော်ထုတ်ဖို့အတွက်သူဒီတက်တဲ့အထောက်အထားများတွေတော့ယူခဲ့တာစပြီနော် crime against humanity ပါ Nazi ကို crime against humanity လို့သူသုံးတာလေအခုကျွန်တော်တို့ဂျွန်ပိုင်စီကြီးများကိုလည်း crime against humanity ဆိုပြီးဒီကမ္ဘာလုံးကပြောဆိုနေတာအဲ့တော့ကျွန်တော်ပြောနေတဲ့ရာဇဝတ်သားဆိုတာအခုသူတို့နဲ့ဆက်ဆံနေတဲ့လူတွေမနေ့ကအစည်းအဝေးထိုင်နေတဲ့လူတွေအာဆီယံကအစားသဘောသတိထားတော့မှာအဲ့တော့အာဆီယံကယနေ့ဆုံးဖြတ်ချက်ဒီ crime against humanity ဆိုတဲ့ကမ္ဘာလုံးဆိုင်ရာအလွန်ကြီးမားတဲ့ပြစ်မှုကျူးလွန်တဲ့လူကိုနိုင်ငံရေးရအတိမတ်မပြုဖို့သူတို့စဉ်းစားနေတာဒါကြောင့်ဆုံးဖြတ်လိုက်တာမကြခင်အာဆီယံချဲကကြီးညာမယ်လို့တော့ပြောပါတယ်ပြောချင်တာကဒီ crime against humanity ကျူးလွန်နေတဲ့လူကိုနိုင်ငံရေးခေါင်းဆောင်တစ်ခုအနေနဲ့သူတို့နိုင်ငံရေးအစည်းအဝေးပွဲကိုမတက်ခွင့်မပြုဖို့မနေ့ကဆုံးဖြတ်လိုက်တယ်ဆိုပြီးပြောကြတယ်သူတို့ဒီအခုလိုအဲ့ဒီနေ့မှာအမေရိကန်သမ္မတကအဲ့ဒီအကြောင်းကိုမေးခွန်းပြောတာအဲ့ဒီနေ့မှာသူတို့ဒီကနတော့ကကျွန်တော်ပြောသလိုပဲကနတော့က statement တွေထုတ်တာဒါတွေအားလုံးဒီတိုက်ဆိုင်မှုမဟုတ်ဘူးခင်ဗျအာဆီယံကပါသတိပေးလိုက်တာမင်းတို့ဒေသမှာ crime against humanity လို့ပြောတော့လူသားမျိုးနွယ်မှုဆိုင်ရာပြစ်မှုကျူးလွန်တာကိုမင်းတို့ရဲ့အဖွဲ့ဝင်ကလုပ်ခဲ့တာကိုလည်းမင်းတို့မတားနိုင်ခဲ့ဘူးပြီးတော့အခုလက်ဆက်လက်ကျူးလွန်နေတဲ့လူတွေကိုမင်းတို့ကနေရာပေးပြီးနိုင်ငံရေးခေါင်းဆောင်အနေနဲ့မင်းတို့အသိမှတ်ပြုလိုက်မယ်ဆိုရင်ဒီလူတွေလုံနေတာကိုမင်းတို့ဒီ complexity လို့ခေါ်တော့ကြံရပါတယ်ဖြစ်တယ်မယ်ဆိုတော့သူကတွေ့ဝိုက်တော်နီးနဲ့အမေရိကန်သမ္မတက message ပေးတာခင်ဗျဒါကျွန်တော်တို့လိုပဲယူဆတယ်ဒါမနေ့ကတိုက်ဆက်ဆိုင်ဖြစ်တာအမှသူစပြောပါပြီအဲ့ဒီရန်လော်သူကဒီ lawyer နဲ့ပတ်သက် law university ကိုသွားတဲ့ခါကျတော့ဒီ lawyer အကြောင်းပြောရင်သူ့ရဲ့ဘဝနဲ့သူစပြောတာပေါ့အဲ့ဒီစိတ်မှာအဲ့ဒီ American ကရန် lawyer တယောက်ကဒီဂျာမနီနိုင်ငံကို1945ခုနှစ်မှာသွားပြီးဒီအမှန်တရားတစ်ခုကိုဖော်ထုတ်ဖို့အတွက် expose လုပ်ဖို့တက်သေးထောက်တာရှာတာအဲ့ဒီအချက်ကလည်း IMM ကိုဆိုလိုချင်တာ International Investigation Mechanism for Myanmar ဆိုတာအလကားဖွဲ့ထားတာမဟုတ်ဘူးခင်ဗျကမ္ဘာခေါင်းဆောင်တွေနဲ့ကမ္ဘာနိုင်ငံအားလုံးကအဲ့ဒါကို backup လုပ်ပြီးငွေကြီးတွေအကုန်ကြခံပြီးလောက်လာတာအလကားမဟုတ်ဘူးခင်ဗျအဖြေကပါလေကနတော့အခုတမန်ဂျိုးဘိုင်ဒန်ပြောသလိုပဲအမှန်တရားတွေနဲ့ကျူးလွန်တဲ့လူတွေကိုသူတို့ရဲ့ကျူးလွန်မှုအတွက်အပြစ်ဒဏ်ပေးဖို့အတွက်တရားရုံးအတွက်လိုအပ်သောသက်သေအထောက်အထားများကိုရှာဖွေဖို့အတွက်လုပ်နေတာအဲ့ဒါကိုလည်းအခုသူက1945ခုနှစ်သူကနှိုင်းရှင်ပြီးပြောနေပါပြီအဲ့ဒီရှိနေလေးက right and wrong အမှန်နဲ့အမှားတိုင်ပွဲမှာကျွန်တော်ပြောနေတဲ့အမှားနဲ့အမှန်ကြီးအမှန်နဲ့အမှားပြိုင်ပွဲမှာအဲ့ဒီအမှန်တရား back အတွက် testament of justice ပြောတာတရားမျှတမှုအတွက်သူဒီအများကြီးလှုပ်ဆောင်ပေးခဲ့တယ်ပြောချင်တာကကျူးလွန်ခံရတဲ့ဂျူးလူမျိုး6တန်းသူပြောမှာပါ6တန်းအတွက်တရားမျှတမှုအတွက်နှုတ်ရပဲစိတ်ခွန်ယုံကြည်မှာလိုအပ်တဲ့အဲ့ဒီသက်သေအထောက်အထားများနဲ့ကဘာကျော်နှုတ်ရပဲစိတ်ခွန်ယုံကြည်ကိုလုပ်ခဲ့ရတာအဲ့ဒါကိုသူပြောတော့မှာအဲ့ဒါမျိုးတွေတခါမှမဖြစ်ခဲ့ပါဘူးတဲ့အဲ့တော့အဲ့ဒါတွေအမှန်နဲ့အမှားမှာအမှန်တရားအတွက်တရားမျှတမှုတွေရှာဖွေဖို့အတွက် never be deny လို့သူသုံးပါတယ်လုံးဝညင်းလို့မရအောင်အဲ့ဒီအမှန်တရားအတွက်သက်သေအထောက်ထားတွေကိုသူဒီတရားရုံးမှာတင်ပြနိုင်ခဲ့တယ်အဲ့ဒီကဘာမှာတစ်ခါမှမဖြစ်ဘူးခဲ့တော့အဲ့ဒီကနတော့လူသားမျိုးနွယ်မှုအပေါ်ကျူးလွန်မှု crime against humanity ဆိုတဲ့လူသားမျိုးနွယ်မှုအပေါ်ကျူးလွန်မှုအတွက်တရားမျှတတယ်ကဘာမှာတစ်ခါမှမဖြစ်ဘူးတဲ့နှုတ်ရုံဖို့စစ်ကုံကြီးကိုလုပ်ခဲ့ပြီးပြီတဲ့အဲ့ဒီလုပ်ခဲ့ပြီးတဲ့နေရာမှာကနတော့ကျွန်တော်ပြောသလိုပဲ
မှန်တရားအတွက်လုံးဝငြင်းလို့မရတဲ့အချက်တွေနဲ့ရဖို့အတွက်သူဒီ expose အချက်လက်များကိုစုဆောင်းနေတာဒါကိုဆိုလိုချင်တာ IMM အဖွဲ့ဆိုတာလုံးဝ deny လုပ်လို့မရတဲ့အချက်လက်များကိုဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်အမှန်ကိုအတုတွေစုဆောင်းနေတာမဟုတ် fake တွေမဟုတ်ဘူးအမှန်တွေကိုသက်သေစုဆောင်းနေတာအဲ့ဒါကိုသူကအခုပြောသွားတာအဲ့တော့အဲ့ဒီနာဇီတွေကလူသားမျိုးနယ်တွေကိုလူသားမဆန်စွာနဲ့ကျူးလွန်ခဲ့တာအဲ့ဒီကိစ္စတွေကိုငင်းဆန်ခဲ့တဲ့လူတွေအားလုံးကလည်း complexity ကြံရပါလိမ့်မယ်အဲ့ဒီဂျာမန်ရဲ့ policy တွေအားလုံးကိုမငင်းဆန်ခဲ့တဲ့လူပူပေါင်းခဲ့တဲ့လူအားလုံးဒီအမှန်တရားကိုငင်းဆန်နေကြတဲ့လူတွေပဲတဲ့အဲ့ဒီထဲမှာအချင်းစကန်ပေါင်းများစွာကိုတန်းနဲ့ချီတဲ့ဂျူးလူမျိုးတွေကိုပို့တယ်အဲ့ဒီမှာသူတို့ force labor တွေခိုင်းတယ်လူသားမဆန်တဲ့ကိစ္စတွေလုပ်တယ်နော်ဒီဘယ်လိုပြောမလဲ medical experience experiment လို့ခေါ်တယ်ဒီစမ်းသပ်ပေါ့နော်ဒီကျန်းမာရေးနဲ့ပတ်သက်တဲ့စိတ်ပညာနဲ့ပတ်သက်တဲ့စမ်းသပ်မှုတွေကိုလူသားတွေနဲ့စမ်းသပ်တာတွေလုပ်တယ်နောက်ဆုံးကြတော့ဒီစိတ်ဓာတ်ငွေတွေလွှတ်ပြီးတော့6တန်းသောဂျူးလူမျိုးတွေအသက်ဆုံးရှုံးခဲ့တယ်တဲ့ gas chamber ထဲမှာအဲ့ဒီအမေရိကန်ကရှင်းတွေကသေချာအောင်သူလုပ်ခဲ့တယ်ဘယ်တယောက်ကမှသူတို့မျက်စိနဲ့သူတို့မြင်ခဲ့တဲ့ဟာတွေအားလုံးအမှန်တရားတွေကိုဘယ်သူတယောက်မှငင်းလို့မရတဲ့အချက်လက်တွေအားလုံးကိုသူသေချာရှာဖွေပေးခဲ့တယ်ပြောချင်တာကလူရပါစစ်ခေါ်ရုံးမှာဖြစ်လာတဲ့အခါမှာအဲ့ဒီကတော့အချက်လက်များကိုကတော့သူပြောနေတဲ့အမေရိကန်ရှင်းတွေကဘယ်သူမှငင်းလို့မရတဲ့အချက်လက်အထောက်အထားများကိုရှာဖွေပြီးတော့ကဘာကျော်တရားစီရင်မှုကြီးတကယ်လုပ်ပေးခဲ့တာတဲ့လူအဲ့ဒါကိုတွင်ပြနေတာပါအဲ့ဒီကြီးမားတဲ့အဲ့ဒီကျွန်းလုံးမှုကြီးကိုဖြစ်ပျက်တာကိုဘယ်လိုမှငင်းလို့မရအောင်သူလုပ်ပေးခဲ့ပေမဲ့လေဒါပေမဲ့အဲ့ဒီကျွန်းလုံးမှုကြီးနဲ့အဲ့ဒီကိစ္စတွေကပပျောက်သွားတာမရှိဘူးတဲ့ယင်းနေ့အထိငါတို့ဝမ်းနေဆိုတာတွေ့နေရတော့မယ်တဲ့ငါဖေရတဲ့သူ college ပိုင်းလည်းမတက်ခဲ့ပါဘူးတဲ့ဒါပေမဲ့ငါဖေကတခုတော့သူ့မှာရှိတယ်သူဒီအမြဲတမ်းလူတယောက်ရဲ့ဂုဏ်သိက္ခာ human dignity ကိုတော့အမြဲတမ်း respect လုပ်တယ်လေးစားတယ်တဲ့သူ့အဖေပေါ့နော်
သူ့ဖေကဒီရှေးရိုးပေါ့နော်ဒီခရစ်ယာန်ဘာသာကိုးကွယ်တဲ့လူတစ်ယောက်ပါပေါ့နော်သူ့ဖေကထမင်းစားရမယ်ဆိုရင်သူ့လုပ်ငန်းတွေကိုပိတ်ပြီးတနေ့သူ့မိသားစုရဲ့ထမင်းဝိုင်းမှာပေါ့နော်အဲ့တော့သူ့ဖေကဒီထမင်းမစားခင်မှာသူတို့ပြောဖြစ်သွားတာပေါ့အဲ့ဒီအချိန်မှာသူ့ဖေကအဲ့ဒီကတော့ဂျာမနီမှာရှိတဲ့ဒီဂျူးတွေရခံစားခဲ့ရတဲ့ဒီ Holocaust ကိုပေါ့နော်ဟိုပြောရင်းနဲ့သူ့ဖေကအဲ့တော့ပြောခဲ့တယ်ပေါ့ဒါမျိုးကြီးပေါ့နော်ကမ္ဘာပေါ်မှာဘယ်တော့မှထပ်မဖြစ်ရအောင်ငါတို့စူးစမ်းရမှာပေါ့ဒါမျိုးဖြစ်တာကိုဒီလိုလူသားမဆန်စွာလုပ်တဲ့ကိစ္စရများကိုငါတို့လက်ခံလို့မရဘူးဆိုတဲ့အကြောင်းကိုသူ့ဖေပြောခဲ့တယ်တဲ့ဒါပေမဲ့မင်းတို့ကငါဒါ serious ပေါ့သူပြောတာငါမင်းတို့ serious ပြောနေတာဒါပေမဲ့တဲ့ငါတို့မလုံနိုင်ခဲ့ဘူးမတားနိုင်ခဲ့ဘူးဆက်ဖြစ်နေတော့မယ်တချို့ဂုဏ်သိက္ခာရှိတဲ့လူတွေကိုယ်တိုင် rationalize ဖြစ်သွားတာအစွန်းရောက်အတွေးခေါ်များကိုဒီအစွန်းရောက်စေတဲ့အတွေးခေါ်များကို rationalize ဖြစ်သွားစေတာတဲ့အဲ့ဒါတွေလည်းငါတို့မတားလိုက်နိုင်ဘူးဒါမနေ့ကဒါကျွန်တော်တို့ဒီနိုင်ငံမှာဒီလွှတ်တော်မကြီးအတိုက်ခိုက်ခံရတာလေ rationalize ပဲလေအဲ့ဒီအစွန်းရောက်အတွေးခေါ်သမားတယောက်ရဲ့အလုပ်ရဲ့ပဲအခုလည်းသူဒါကိုပြောနေတာပါအဲ့တော့ငါအနေနဲ့ငါရဲ့မီးမြစ်တွေပေါ့နော်အထူးသဖြင့်ငါသားသမီးတွေငါမီးမြစ်တွေအားလုံးငါခေါ်ပြီးပြပြချင်တာတခုရှိတယ်တဲ့တချို့သောလူတွေကအစွန်းရောက်အတွေးခေါ်တွေကိုဒီဖြစ်နေပြီပေါ့ဒါပေမဲ့အဲ့ဒါကငါမဟုတ်ဘူးတဲ့ငါတော့အဲ့ဒါကိုလုံးဝလက်မခံဘူးဒါပေမဲ့အဲ့ဒီrationalize ဖြစ်သွားတဲ့ဒီတစ်ဖက် sound နေဖြစ်သွားတဲ့အဲ့ဒီအတွေးခေါ်များကိုတော့တဲ့underestimate ပေါ့နော်ဒီ short တော့မတွက်နဲ့တဲ့အဲ့ဒါသူပြောသွားတဲ့အနှစ်ချုပ်ပါအဲ့တော့အဲ့ဒီဂျာမနီနိုင်ငံကယနေ့သူများနိုင်ငံနဲ့ဒန်းတူဦးချီတက်နေနေတာဆိုတာကတဲ့အလွန်အမတန်တန်ဖိုးရှိတဲ့စကားပါ they face it သူတို့ရင်ဆိုင်လိုက်တယ် acknowledge သူတို့ဖြစ်ပျက်ခဲ့တာကိုလက်ခံလိုက်တယ်အသိမှတ်ပြုလိုက်တယ်ပြီးတော့ they are head on သူတို့ရှေ့ကိုဆက်လက်ကြည့်တတ်တာပြောချင်တာကသူတို့နိုင်ငံမှာဖြစ်ခဲ့တဲ့ဂျာမနီနိုင်ငံမှာသူတို့နိုင်ငံမှာဖြစ်ခဲ့တဲ့အမှန်တရားတခုကိုသူတို့ဒီဓာတ်ရိုက်ရင်ဆိုင်လိုက်တယ်ဘာဖြစ်လို့လဲအဲ့ဒီနိုင်ငံမှာ crime against humanity ကိုတကယ်ဖြစ်ခဲ့တာအဲ့ဒီဖြစ်ခဲ့တာကိုအရှိတရားကိုလက်ခံလိုက်တယ်ဖြစ်တာကိုဖြစ်တယ်လက်ခံလိုက်တယ်ပြီးတော့ acknowledge အသိမှတ်ပြုလိုက်တယ်ပြီးတော့ဗာပြမယ်သူတို့ဘဝကို head on ရှေ့ကိုဆက်လက်ကြည့်တတ်တာဒါကြောင့်ဂျာမနီနိုင်ငံကယနေ့ကမ္ဘာမှာငါတို့လိုတခြားနိုင်ငံများတန်းတူနေဆက်လက်ကြည့်တတ်နေတာ
တို့ accountability ပေါ့နော်တာဝန်ယူမှုရှိတယ်ဂျာမနီနိုင်ငံကအမှန်တရားကိုလက်ခံခြင်းမှမိမိရဲ့ reputation ဂုဏ်သိက္ခာကိုကာကွယ်ပေးနိုင်မှာဒါသမ္မတဂျိုးဘိုင်ဒန်စကားပါဂျာမနီနိုင်ငံဒီအမှန်တရားကိုသူလက်ခံလိုက်တဲ့အတွက်သူတို့ရဲ့ဂုဏ်သိက္ခာသူ့ရဲ့ reputation ပေါ့နော်သူ့နိုင်ငံရဲ့လူနေမှုဂုဏ်သိက္ခာကိုလူမျိုးဂုဏ်သိက္ခာကို prevent ကိုကယ်တင်လိုက်နိုင်တာအဲ့တော့အခုဘာတွေဖြစ်နေလဲတခြားကဘာရဲ့အစိတ်ပိုင်းတွေမှာတဲ့အခုတဲ့ကဘာကြီးကတခြားနေရာမှာဖြစ်ပြတဲ့ငါတို့တွေ့ရတယ် rule of law တွေ justice တွေအားလုံးငါတို့တွေ့ရတယ်တဲ့အခုတဲ့ငါတို့မြင်ရလိမ့်မယ်တဲ့နူးယံဘစစ်ခုံရုံရဲ့ blueprint နော် blueprint ဆိုတာစံနမူနာပေါ့ကျွန်တော်တို့ဒီသူ့ရဲ့ design ပေါ့ဘာ blueprint ဆိုတာကဟိုတလို့ဆိုရင်ဒါကျွန်တော်ကာကွယ်ဆေးထုတ်လို့တဲ့ formula နည်းပြပါပေါ့အဲ့တော့နူးယံဘစစ်ခုံရုံလိုမျိုးမကြခင်မှာအနာဂတ်မှာကုလသမဂ္ဂရဲ့စစ်ခုံရုံးကြီးမြင်ရလိမ့်မယ်အဲ့တော့ရဝမ်ဒါမှာဖြစ်ခဲ့တာနော်ပြီးတော့ဒီယူဂိုစလာဗီးယားမှာဖြစ်ခဲ့တာတွေငါတို့တွေ့ခဲ့ပြီးပြီအဲ့ဒါအဲ့ဒီချန်ပီယံတော့နူးယံဘက်ရဲ့ချန်ပီယံရဲ့ဒီရဲ့ချန်ပီယံဖြစ်မှုကနေပြီးတော့အဲ့ဒါမျိုးစစ်ခုံရုံးတွေဆက်ပြီးတော့ကုလသမဂ္ဂကဥဆောင်ပြီးတော့ငါတို့ဆက်ပြီးမြင်ရတော့မှာတဲ့ရှိလည်းဖြစ်နေပြီတဲ့အဲ့ဒီမှာအခြေခံလူ့အခွင့်အရေးပဲ universal human right ကအရေးကြီးဆုံးပဲတဲ့ universal နော်ကမ္ဘာလုံးဆိုင်ရာအခြေခံလူ့အခွင့်အရေး rule based international order တဲ့ကမ္ဘာလုံးရဲ့ဥပဒေအရဖြစ်ဖို့အတွက်အခြေခံ rule ဟာ universal human right ပါကမ္ဘာ order ကမ္ဘာကြီးနဲ့တန်းတူဖြစ်ချင်တယ်ဆိုရင် universal human right အခြေခံလူအခွင့်အရေးများကအဲ့ဒီကမ္ဘာကြီးရဲ့အခြေခံ foundation rule based law တွေပါအဲ့တော့ငါတို့ဒီကဘာကြီးမှာစစ်ပွဲနှစ်ခုလုံးဖြစ်ခဲ့တာအဲ့ဒီစစ်ပွဲနှစ်ခုလုံးကငါတို့ဖျက်ဆီးဖို့လုပ်တာမဟုတ်ဘူးတဲ့ငါတို့ကဘာကြီးကိုပိုလို့ကောင်းလာဖို့တိဆောက်ဖို့ဖြစ်တယ်အဲ့ဒီကနေမှခဏတော့ဒီလူငယ်ဆွဲချဒီရှေ့နေရဲ့ခဏတော့example ကိုအခုလက်ရှိចောင်းသားတွေအားလုံးကဒါသူကဥပမာအနေနဲ့တင်ပြပေးတာတဲ့ we need you တဲ့မင်းတို့ကိုလိုတယ်အဲ့လောចောင်းသားတွေလိုရတယ်တဲ့ဥပဒေကိုကာကွယ်ဖို့အတွက်လောចောင်းသားတွေလိုအပ်ပါတယ်တဲ့အဲ့တော့မင်းတို့ကငါတို့တကယ်လိုအပ်တာပါပြောချင်တာက
အမှန်တရားကိုကာကွယ်ပေးမဲ့ဒီလောချောင်းသားတွေကဘာကြီးကလိုအပ်နေတယ်ငါတို့ we need you badly မင်းတို့ငါတို့တကယ်ကိုလိုအပ်နေတာပါတဲ့ပြောချင်တာကအမှန်တရားကိုကာကွယ်ပေးပြီးအမှန်တရားကိုသက်သေအထောက်ထားနေတရားရုံးကိုပို့ပေးမဲ့ရှင်းနေတယ်ဥပဒေပညာရှင်တွေမြန်မာနိုင်ငံမှာလည်းအများကြီးလိုအပ်နေပါတယ်အဲ့ဒါအမှန်တရားပါအဲ့တော့ဒီနေ့ကဘာကြီးမှာဒီ human right principle တွေ democratic principle တွေအားလုံးကအတိုက်ခိုက်ခံရတဲ့အနေအထားမှာရောက်နေတယ်တဲ့အဲ့တော့ပကုတ်ပပောင်ကြာရောက်နေတာတဲ့အဲ့ဒီအနေကအဲ့ဒါကတော့သူ့ရဲ့ပြောဆိုချက်ပါလွန်ခဲ့တဲ့15နှစ်နဲ့နိုင်ရှင်လိုက်ရင်ငါတို့အခုလွန်ခဲ့တဲ့15နှစ်နဲ့နိုင်ရှင်လိုက်ရင်ငါတို့ဒီမိုကရေစီရှိတဲ့နိုင်ငံနည်းနည်းပိုနေသွားတယ်တဲ့ပြောချင်တာကဒီမိုကရေစီနည်းနည်းကျဆုံးလာတယ်ပြောချင်တာကဒီ15နှစ်အတွင်းမှာအာဏာရှင်တွေကောင်းထောင်လာတယ်ဒါကိုသူပြောချင်တာအဓိကတရုတ်ရုရှားကိုပြောချင်တာစီအေကာလာသူလှုပ်လိုက်တဲ့အခါမှာလွန်ခဲ့15နှစ်နဲ့နိုင်ရှင်လိုက်ရင်ငါတို့ရဲ့ fewer democracy ပဲရှိတော့တယ်တဲ့ပိုနေသွားတယ်တဲ့အဲ့တော့ထပ်ပြောတယ် fewer နည်းသွားတယ်နော် not more ပိုသွားတာမဟုတ်ဘူးတဲ့နည်းသွားတာတဲ့အဲ့ဒါကငါတို့ဒီတိုင်းဆက်လုပ်လို့မရတော့ဘူးတဲ့ငါကဒါသူ့ရဲ့ policy သူ day 1နဲ့သူဘာတွေဆက်လုပ်တယ်သူကုလသမဂ္ဂလူ့ခွင့်ကောင်စီမှာပြန်ဝင်မယ်ဒါတွေကိုသူပြန်လုပ်တာတဲ့အဲ့တော့ငါရဲ့ foreign policy မှာငါနိုင်ငံခြားရေးမူဝါဒမှာခဏတော့အခြေခံ human right ကိုငါကအဓိကနိုင်ငံခြားရေး policy ဖြစ်သတ်မှတ်လိုက်တာတဲ့ပြီးတော့ငါတို့ကဘာကြီးကိုအဲ့ဒီ human right ကိုငါတို့ကာကွယ်ဖို့အတွက်ငါတို့ကဥဆောင်ပါတဲ့ငါတို့ရဲ့ power ကိုငါတို့ကဥပမာပြမယ်ဥပမာတွေက power မဟုတ်ဘူးတဲ့ the power of the our example လို့သူသုံးတယ်ကဘာမှာရှိတဲ့ကိစ္စတွေငါတို့ကြည့်လိုက်ပြီးတဲ့ခါမှာတကဘာမှာဖြစ်တဲ့ကိစ္စတွေငါတို့လှုပ်ဆောင်ဖို့အတွက်ငါတို့ပြန်လဲသုံးသပ်နေမှုတွေလုပ်ခဲ့တယ်တဲ့အဲ့တော့ civil right တွေ civil equal justice တွေလည်းငါတို့ domestic ပေါ့အခုငါတို့အမေရိကန်နိုင်ငံမှာဖြစ်ဖို့အတွက်လည်းငါတို့စူးစမ်းပေးမယ်တဲ့စူးစမ်းနေတယ်အဲ့တော့ဒီနေ့မှာဆိုရင်ငါတို့ကတကဘာလုံးမှာလူခွေရေးနဲ့ပဲ human right တွေအားလုံးကာကွယ်ဖို့အတွက်ငါတို့ပို့ပြီးတော့တာမာလာတွေပို့ပြီးတော့ငါတို့စူးစမ်းလာနိုင်တယ်တဲ့အဲ့တော့ငါတို့ကိုယ်တိုင်ကငါတို့နိုင်ငံမှာ challenge တွေပေါ့နော်ငါတို့ရင်ဆိုင်နေရတဲ့ဟာတော့ငါတို့အသိမှတ်ပြုလိုက်တဲ့အတွက်ငါတို့ရဲ့အသိမှတ်ပြုမှုနဲ့အတူကဘာကြီးမှာငါတို့ပို့ပြီးတော့ကာကွယ်နိုင်အောင်ငါတို့ပို့လုပ်နိုင်လာပြီတဲ့ဒီနေ့သူဆိုရလက်ထက်မှာတဲ့အဲ့တော့အိမ်မှာမိမိအိမ်မှာငါတို့အမေရိကန်နိုင်ငံမှာလုပ်နေတဲ့ဒီတိုက်ဖြတ်နေတဲ့ပုံစံကိုငါတို့ဥပမာယူပြီးတော့တဲ့ငါတို့ကိုယ်တိုင်ငါတို့ရဲ့ own democracy ကိုငါတို့ကာကွယ်နေတယ်အဲ့တော့ငါတို့ဒီ justice ကိုငါတို့ကာကွယ်နေတယ် equality ကိုငါတို့တရားမျှတမှုကိုကာကွယ်နေတယ်တဲ့ပြီးတော့ငါတို့လျှို့ဝှက်စာမဲပေးတဲ့ဟာကိုလည်းငါတို့ကာကွယ်နေရတယ်ဒီပြည်သူတွေမဲပေးတယ်မဲတပြားလွတ်ဝင်မဲပေးလို့ရအောင်လည်းကာကွယ်နေရတယ်တဲ့
ပြီးတော့ free and fair နဲ့ secure ပေါ့လွတ်လပ်ပြီးတရားမျှတမှုရှိတဲ့ရွေးကောက်ပွဲဖြစ်ဖို့ကိုလည်းငါတို့ကာကွယ်နေရတယ်တဲ့အဲ့တော့တမိုင်းကတော့ဘယ်တော့မှဟိုရင်ဖြစ်မဲ့လေငါတို့ဒီ strong nation ပေါ့မှန်ကန်တဲ့ဒီအင်အားကြီးတဲ့နိုင်ငံတစ်ခုအနေနဲ့ကတော့မိမိရဲ့အတိတ်ကိုပြောရဲရမယ်မိမိရဲ့ဖြစ်ပျက်နေတာကိုထုတ်ဖော်ပြောဆိုရဲရမယ်မိမိအတိတ်ကိုလည်းပြောရဲရမယ်တဲ့အမှန်တရားကိုလက်ခံထားရမယ်တဲ့အဲ့ဒါကိုလည်းတဲ့သက်သေပြဖို့ကြိုးစားရမယ်တဲ့အကောင်းဆုံးဖြစ်အောင်ကြိုးစားပါတရားမျှတမှုတွေဒါတော့ racial justice တွေဒီတရားမျှတမှုရှိမှုတွေခဏတော့ကဒီညီမျှမှုရမှုတွေအဲ့ဒါတွေအားလုံးတွေလည်းကြိုးစားရမယ်တဲ့ပြီးတော့ဒီ freedom of ဒီဘာလဲ religious ပေါ့နော်ဘာသာရေးတရားရလွတ်လပ်စွာကိုယ်ကိုယ်ယုံကြည်မှုကိုလည်းငါတို့တိုးတက်အောင်လုပ်ရမယ်တဲ့အဲ့ဒီထဲမှာ LGBTQ+ ဒီလူတွေရဲ့တရားမျှတမှုကိုသူတို့ရဲ့ right တွေကိုလည်းငါတို့အသိမှတ်ပြုရမယ်တဲ့အဲ့တော့ငါတို့လုပ်နေတာအားလုံးကိုတစ်ကမ္ဘာလုံးမှာရှိတဲ့ဒီမိသားစုဝင်တွေကိုလည်း practice လုပ်နိုင်အောင်အတွက်ငါတို့ကြိုးစားပေးရမယ်တဲ့အဲ့တော့ငါသမရထိုင်ကုန်ကိုထိုင်နေ7မိနစ်အတွင်းမှာပဲတဲ့ငါမွတ်စလင်ဘန်းဆိုတဲ့အဲ့ဒီဥပဒေကြီးကိုငါချက်ချင်းအဆုံးသတ်ပေးလိုက်တယ်တဲ့အဲ့တော့ငါတို့ဒီ Federal Office မှာတရားမျှတမှုတွေရဖို့ငါလုပ်ပေးတယ်အမေရိကန်စစ်တပ်မှာရှိနေတဲ့ဒီgender နဲ့ပတ်သက်တဲ့ကိစ္စတွေငါတို့ LGBT ကိစ္စတွေအားလုံးတားမြစ်ထားတဲ့အားလုံးငါပြန်ပြီးတော့ခွင့်ပြုလိုက်တယ်အဲ့တော့ White House မှာရှိတဲ့ Gender Policy Council ကိုလည်းဒီငါတို့ဒီအိမ်ဖြူတော်မှာငါတို့ council တစ်ခုကိုတည်ဆောက်ဖွဲ့စည်းလိုက်တယ်တဲ့အဲ့တော့ငါတို့မိမိအိမ်မှာမိမိနိုင်ငံမှာကိုငါတို့ကလုပ်တဲ့ကိစ္စတွေဒီ human right policy နဲ့ဖြစ်တဲ့ကိစ္စတွေအားလုံးကိုငါတို့လက်တွေ့လုပ်ပြပြီး area တွေမှာတဆင့်အဲ့ဒီသင်ခန်းစာတွေယူပြီးတော့ငါတို့ foreign policy နိုင်ငံခြားမူဝါဒဆိုင်ရာပုံစံတွေနဲ့ငါတို့အသွင်ပြောင်းယူသွားမှာတဲ့ကိုယ့်အိမ်မှာကိုလက်တွေ့လုပ်မယ်ကိုယ့်နိုင်ငံမှာကိုလက်တွေ့လုပ်ပြပြီးမှနိုင်ငံခြားရေး policy နဲ့ကိုယ်တိုင်လုပ်ပြီးတော့မှတကမ္ဘာလုံးအတွက်နိုင်ငံခြားရေး policy တွေနဲ့ငါပြောင်းလဲခဲ့တာတဲ့အဲ့တော့နိုင်ငံ human right လူ့ခွင့်နဲ့ပတ်သက်ပြီးတော့ငါတို့နိုင်ငံကိုကျော်လွန်ပြီး border ကိုကျော်လွန်ပြီးငါတို့ကာကွယ်မှာတဲ့ငါတို့အတူတူကပူပေါင်းဆောင်ရွက်မယ်ဆိုပြီးတော့ပို့ပြီးတော့အကျိုးသက်ရောက်မှုရှိမယ်မို့ effective ဖြစ်မယ်တဲ့အဲ့တော့ငါတို့မိတ်ဆွေနိုင်ငံများမိတ်ဆွေများနဲ့ပူးပေါင်းပြီးလို့ပို့ပြီးတော့အဲ့ဒါကထိရောက်မယ်တဲ့အာဆီယံကမှတဲ့ပြောတော့မှာလေမိတ်ဆွေတွေနဲ့ပူးပေါင်းပြီးလုပ်မှာပို့ပြီးတော့ဒီမြန်မာနိုင်ငံမှာရှိတဲ့ human right ကိုကာကွယ်ဖို့အတွက်မြန်မာနိုင်ငံမှာရှိနေတဲ့ဒီ crime against humanity ကာကွယ်ဖို့အတွက်အမေရိကန်နိုင်ငံကသူ့နိုင်ငံရဲ့ဥပဒေများအတိုင်းသူလုပ်နေတယ်အဲ့ဒီဥပဒေများအတိုင်းကို foreign policy နဲ့သူအသွင်ပြောင်းလိုက်တယ်အဲ့ဒါဒီစက်မှာအဲ့ဒါတွေအားလုံးကိုစုပေါင်းပြီးလုပ်မှာပို့ပြီးတော့အသုံးဝင်မယ်အဲ့ဒီထဲမှာသူ့ရဲ့မိတ်ဆွေနိုင်ငံများသူ့ရဲ့မဟာမိတ်များသူ့ရဲ့လုပ်ပေါ်ကိုင်ဘက်များပါတနာများနဲ့အတူတူလုပ်မှဖြစ်မှာအာဆီယံဒီသူ့ရဲ့မဟာမိတ်လည်းဟုတ်တယ်သူ့ရဲ့လုပ်ပေါ်ကိုင်ဘက်လည်းဖြစ်တယ်ဒါကြောင့်သူတို့ကဒီ policy ကနေသူသွားနေတာပြောချင်တာကဒီမိကွန်းဒီအမေရိကန်သမ္မတတယောက်ရဲ့အခုလက်ရှိအုပ်ချုပ်နေတဲ့ဒီမိုကရက်အစိုးရရဲ့ foreign policy ကိုထင်ဟပ်စေတာဒါကြောင့်ကျွန်တော်ဒါကိုအသေးစိတ်ဒီပါရှင်းပြနေတာဒါပေမဲ့ကျွန်တော်ပြောပြီးသားကျွန်တော်ဒီအင်္ဂလိပ်စကားကိုတော့ယူကျွမ်းကျင်တာမဟုတ်ဘူးဒါနဲ့ပို့ပြီးတော့အသေးစိတ်သိတဲ့လူတွေအလင်းပြပြီးပို့ကောင်းတယ်ကျွန်တော်ဒီအကြမ်းမြင့်တွေပဲပြောနေတာပါအဲ့တော့သူမိကွန်းဒီနိုင်လောက်ကြာတာ
အမေရိကန်နိုင်ငံကအခုလိုယူနစ်နိုင်ငံတစ်ခုအောင်ဖြစ်နေတယ်ဆိုတာငါတို့အားလုံးရဲ့အရေးချင်းကြောင့်တစ်ခုငါတို့အားလုံးဒီစီးလုံးတွေတို့ organize ဖြစ်နေလို့တဲ့အဲ့တော့တခြားနိုင်ငံတွေကလည်းသူတို့ရဲ့လူမျိုးတွေဘာသာတွေသူဒီတိုင်းသားဒီရိုးရာတွေအဲ့ဒီအသားအရောင်တွေကြောင့်သူတို့ပဲ organize ဖြစ်အောင်ငါတို့ကစူးစမ်းပေးရမှာတဲ့ အဲ့တော့ငါတို့အမေရိကန်နိုင်ငံကကမ္ဘာမှာ unique ဖြစ်နေတဲ့အကြောင်းရင်းပေါ့နော်ဒီစံပြလို့ဖြစ်နေတဲ့အကြောင်းတွေငါတို့ဒီ all man and woman က equal ပဲယောက်ျားတွေမိန်းမတွေအားလုံးတူတူပဲဆိုတဲ့အခြေခံကိုငါတို့သွားတယ်တဲ့ life liberty ငါတို့ဒီလူဘဝတွေလွတ်လပ်မှုတွေအားလုံးကိုငါတို့ကအသိမှတ်ပြုပြီးလုပ်ထားတဲ့အတွက်တဲ့ငါတို့ဒီအဲ့ဒီငါတို့ရဲ့ရရှိထားတဲ့အခွင့်အရေးတွေကနေပြီးတော့ငါတို့စူးစမ်းနေမှုကိုဘယ်တော့မှငါတို့ရှောင်ပြေးပြီး never walk away from it ဆိုပြောချင်တာကဘယ်တော့မှရှောင်ပြေးပြီးထွက်သွားမှာမဟုတ်ဘူးပြောချင်တာကသူတို့ရရှိနေတဲ့ liberty တွေလွတ်လပ်မှုတွေဒီညီမျှမှုတွေအားလုံးကိုကဘာကြီးကိုလည်းသူတို့ကမျှဝေပေးသွားမှာဥဆောင်ပေးသွားမှာကဘာကြီးမှာရှိနေတဲ့ human rights တွေကိုလည်း defender American ဥဆောင်ပြီးလုပ်ပေးသွားမှာပြည်တွင်းမှာပြည်တွင်းမှာသူတို့ကိုယ်တိုင်လှုပ်ဆောင်ပြီးမှအဲ့ဒီဟာကို foreign policy အနေနဲ့ပြောင်းပြီးမှကမ္ဘာနိုင်ငံတွေကိုခဏတော့မိတ်ဆွေနိုင်ငံများမဟာမိတ်နိုင်ငံများနဲ့ပူးပေါင်းပြီးတော့လှုပ်ဆောင်ပြီးရင်ပို့ပြီးတော့အောင်မြင်မှုရှိမယ်တဲ့အဲ့ဒါသူရဲ့ foreign policy ပဲငါတို့အဲ့ဒါတွေအားလုံးကိုလုပ်ဖို့အတွက် the moment we stop ငါတို့ရက်လိုက်ပြီ the moment we rest ငါတို့နားလိုက်ပြီဆိုတာ ਨੇ သူတို့ရဲ့ပါဝင်ပတ်သက်မှုတွေဖြစ်လာတော့မှာတဲ့ပြောချင်တာကခဏတော့ကဒီချုံပိုင်ရှင်ကြီးများဘက်တော်သားများအုပ်စုပေါ့အာနာရှင်များတော့ဒီမိုကရေစီရဲ့အမှန်တရားတွေကိုငါတို့ကလက်ခံကျင့်သုံးဖို့အတွက်အဓိကအခြေခံဒီ fundamental ကအခြေခံဒီလူခွင့်ရေးပဲအဲ့တော့ဒီမိုကရေစီရဲ့အခြေခံဒီလူခွင့်ရေးဖြစ်တဲ့အတွက်အဲ့ဒီလူခွင့်ရေးနဲ့ပတ်သက်ပြီးငါတို့ defend ကာကွယ်နေတာကိုရက်လိုက်တာနဲ့တပြိုင်နက်ငါတို့နားလိုက်တာတပြိုင်နက်သူတို့ဘက်ကပါလာမှာပြောချင်တာဒါကြောင့်သူလွန်ခဲ့တဲ့15နှစ်မှာငါတို့ရက်လိုက်တာနဲ့သူတို့ဘက်ကနေပြီးတော့ပြောချင်တာကဒီကိုဝါတွေဖြစ်တဲ့စီးပွားရေးတွေငါတို့သက်ကြည့်လိုက်တဲ့အခါမှာအဲ့တော့ငါတို့ဒီမိုကရေစီနဲ့ပတ်သက်တဲ့နိုင်ငံတွေဒီမိုကရေစီတိုးတက်မှုမရှိလာပဲနဲ့ကြာဆင်းသွားတာအဲ့တော့ less fewer လို့သူသုံးတယ် no not more လို့သူသုံးသွားတာအဲ့တော့ငါတို့ဒီဒါကိုရက်တန်ထားလို့မရဘူးငါတို့ဒီအမြဲတမ်း defend လုပ်ရမယ်အမေရိကန်နိုင်ငံဥဆောင်ပြီးလုပ်ရမယ်ဒါကိုသူရဲ့ foreign policy အနေနဲ့သူကပြောသွားတာအဲ့တော့ကုလသမဂ္ဂလူခွင့်ရေးကောင်စီကိုငါတို့ပြန်ပြီးတော့ပြန်ဝင်မယ်အဲ့ဒါအဲ့ဒီကနေငါတို့ထွက်ပြေးသွားတာပြောချင်တာလေ the moment we rest we are what away from there ငါတို့အဲ့ကနေထွက်ပြေးသွားတာ ਨੇ ငါတို့နေရာကို vacant ယူပြီးတော့ခဏတော့ငါတို့ကာကွယ်နေတဲ့ကမ္ဘာမှာအမေရိကန်နိုင်ငံကလူခွင့်ရေးကိုကာကွယ်နေတာအမေရိကန်နိုင်ငံ foreign policy အဲ့ဒီကနေငါတို့ကထွက်ခွာသွားတာ ਨੇ တစ်ဖက်ကစစ်အာဏာပိုင်များပေါ့အာဏာရှင်များပေါ့ဒီအခုအာဏာရှင်များရဲ့အဓိကကမ္ဘာမှာဦးဖြစ်နေတာရုရှားပါမယ်တရုတ်ပါမယ်မြောက်ကိုရီးယားပါမယ်အီရန်ပါမယ်ကျူးဘာပါမယ်ဒီ၅နိုင်ငံကဝင်ပြီးတော့အိန္ဒိယကိုဝင်ယူမှာပဲဒါကြောင့်ငါတို့ဒီအိန္ဒိယနေပြီးကုလသမဂ္ဂလူ့ခွင့်ကောင်စီကထွက်လိုက်တာ ਨੇ ငါတို့ဒီဟာတွေခြုံမှုရှိတဲ့အတွက်အခုအိန္ဒိယနိုင်ငံမှာပြန်ဝင်မယ်ဒါတော့သူ့ရဲ့အရင်အစိုးရကိုသူကဆိုလိုချင်တာပေါ့
တော့ဒီစပါလာကြရင်ကဒီ virtual summit တခုပေါ့နော် online ကနေလုပ်မယ်ဒီမိုကရေစီကမ္ဘာကောင်းဆောင်ဒီမိုကရေစီတို့ COB ဒီမိုကရေစီကိုနဲ့ပတ်သက်တဲ့ဒီ online ကနေအစည်းအဝေးတခုလုပ်မှာတဲ့ငါဥဆောင်ပြီးလုပ်မှာတဲ့အဲ့ဒါမှငါတို့အဲ့လိုမျိုးဥဆောင်ပြီးလုပ်ပြီးမှငါတို့အဲ့ဒီကမ္ဘာကောင်းဆောင်တွေနဲ့အဲ့ဒီမိုကရေစီနိုင်ငံတွေဥဆောင်ပြီးလုပ်ပြီးမှခဏတော့အာနာရှင်ဒီကိုငါတို့ကတွန်းဖယ်ရမှာတဲ့သူတို့ကအနောက်ဆုံးအပြန်တွန်းရတော့မှာတဲ့ငါတို့ဘက်ကပိုးပြီးအားဆိုင်ဖို့လိုအပ်တယ်တဲ့ဆိုလိုချင်တာကအာနာရှင်တွေကောင်းထောင်လာတဲ့လူနဲ့15နှစ်မှာငါတို့နိုင်ငံရဲ့လေအေရီယာနေထွက်ခါသွားတာပေါ့လွန်ခဲ့တဲ့9နှစ်ကဒါ Human Rights Council ကသူထွက်သွားတာဒါကြောင့်ငါတို့ဒီဇင်ဘာလမှာကမ္ဘာလုံးဆိုင်ရာဒီဇင်ဘာလမှာဒီမိုကရေစီကောင်းဆောင်များနဲ့သူ conference တစ်ခုလုပ်မယ်ညီလာခံတစ်ခုလုပ်မယ်သူဥဆောင်ပြီးလုပ်မယ်အဲ့ဒီချိန်မှာငါတို့ရဲ့စ조사မှုတွေနဲ့ခဏတော့အာဏာရှင်များကောင်းထောင်လာမှုကိုငါတို့ push away ပြန်လည်တွန်းထုတ်ရမယ်တဲ့ကဘာကြီးကိုလည်းငါတို့ကောင်းမွန်တဲ့ဘဝကိုငါတို့ဘယ်လိုမှတိဆောက်လို့ရမှာမဟုတ်ဘူးလေခဏတော့ကျူးလွန်ထားတဲ့လူတွေကိုလူငယ်ချမ်းသာခွင့် impunity ပေးမယ်ဆိုရင်အဲ့လူတွေကလူငယ်ချမ်းသာခွင့်ရနိုင်မယ်သူတို့ကျူးလွန်ထားတဲ့ရာဇဝတ်ကနေအရေးယူမခံရပဲလွတ်မြောက်နေမယ်ဆိုရင်ကဘာကြီးတွေကောင်းမွန်တဲ့ကဘာကြီးဖြစ်လာစရာအကြောင်းမရှိဘူးတဲ့ခဏတော့လှုပ်ဆောင်တဲ့ကိစ္စတွေများလည်းအောင်မြင်လာစရာအကြောင်းမရှိဘူးတဲ့အဲ့တော့လူရပဲစစ်ခုံရုံးကလူသားမျိုးနွယ်တွေပေါ်မှာဖြစ်တဲ့အမှန်တရားတခုကိုဖော်ပြပြီးတော့ခဏတော့အမှန်တကယ်ကျူးလွန်တဲ့လူဒါအပြစ်ပေးတဲ့နေရာပဲအဲ့ဒီ crime against humanity ကအလုံးကောင်းတဲ့စကားပါနော် crime against humanity do not happen in accidentအဲ့ဒါဒီ accident ပုံစံနဲ့မတော်တဆပုံစံနဲ့ဖြစ်ပေါ်လာတာမဟုတ်ဘူးတကူးတကကျူးလွန်နေတာ crime against humanity က accidentally ဖြစ်တာမဟုတ်ဘူးတဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တာတွေခဏတော့ကဒီ genocide တွေကရုတ်တရက်မတော်တဆဖြစ်လာတာမဟုတ်ဘူးရွေးချက်ရှိလုပ်ခဲ့တာဒါကိုသူပြောချင်တာအဲ့ဒီကိစ္စတွေကတဲ့သူတို့ရဲ့ရွေးချယ်မှုကြောင့်ဖြစ်လာတာအဲ့ဒီရွေးချယ်မှုကလည်း individual human being of all leader တူဦးချင်းလူသားတွေကမ္ဘာခေါင်းဆောင်တွေကလူသားတွေခေါင်းဆောင်တယောက်တွေရဲ့ရွေးချယ်မှုကြောင့်တကူးတကကိုရွေးချယ်မှုကြောင့်ဖြစ်လာတာဒါတွေကတိုက်ဆိုင်ပြီးဖြစ်လာတာမဟုတ်ဘူးမတော်တဆကိစ္စမဟုတ်ဘူးတမင်တကာကိုရွေချက်ရှိနဲ့အဲ့ဒီတူဦးတယောက်တော့ကမ္ဘာခေါင်းဆောင်တူဦးတယောက်လူသားတယောက်ရဲ့ရွေးချယ်မှုကြောင့်ဖြစ်လာတာသိကြပါတယ်မြန်မာနိုင်ငံမှာဆိုဘယ်သူလဲဒါလူတိုင်းသိပါတယ်သူတို့ရဲ့ရွေးချယ်မှုကြောင့်ဖြစ်တာအဲ့ဒီလူတွေကလှုပ်ချင်လို့ကိုလှုပ်ခဲ့တာဒါဒီမတော်တဆတိုက်ဆိုင်တာမဟုတ်ပါဘူးတဲ့ဝမ်းနေစွာပဲဝမ်းနေစရာပဲဒီနေ့ငါတို့ကဘာကြီးကိုကြည့်လိုက်တဲ့အခါမှာငါတို့ကနပြောတဲ့ဒီလိုပြစ်မှုကြီးတွေကိုငါတို့မဖြစ်အောင်ငါတို့မထားခဲ့နိုင်သေးဘူးဖြစ်နေတော့မို့ပြောချင်တာကရောကဘာကြီးမှာငါတို့တော့ပြောနေတာတော့ဖြစ်နေတော့မယ်force labor တွေလူတွေအတင်းကျပ်လောက်ခိုင်းတာတွေဝီဂါလူမျိုးတွေကို force labor တွေနဲ့အတင်းကျပ်အလုပ်ခိုင်းနေတာတွေရှင်ကျန်းပြည်နယ်မှာဒီရုပ်ကိုပြောတာရင်ဂျာလူမျိုးတွေကိုကျူးလွန်ပြုမှုကျူးလွန်နေတဲ့ဘာမှမြန်မာနိုင်ငံရဲ့ military junta စစ်ကောင်းဆောင်အုပ်စုတွေရဲ့မြန်မာနိုင်ငံမှာရှိတဲ့စစ်ကောင်းဆောင်အုပ်စုတွေရဲ့ရွန်ဂျာလူမျိုးတွေကိုဆက်ဆံပုံတွေပြီးတော့ force labor အနေနဲ့
ဝီဂါလူမျိုးတွေကိုရှင်ကျန်းတရုတ်ပြည်နယ်မှာပြုကျူးလွန်နေတာတွေအီသီယိုးပီးယားမြောက်ပိုင်းမှာလူတွေကိုအငတ်ပေးကြအောင်လုပ်တယ်ခဏတော့ဒီဆက်ကြအဲ့ဒီမော့ဘလကာယာလုပ်တဲ့ကိစ္စများလုပ်ပြီးတော့လူတွေကိုဒုက္ခဖြစ်အောင်လုပ်ထားတယ်အဲ့ဒီကိစ္စတွေငါတို့တခါမှအဲ့ဒါမျိုးမကြဘူးအလွန်အမတန်အစိတ်ရှိတဲ့အမုန်းတရားတွေအားလုံးကိုတို့လက်နဲ့တပွဲအသုံးဆွဲနေကြတယ်အစိတ်ရှိတဲ့ poisonous hatred လို့သူကတော့အစိတ်ရှိတဲ့ဒီအမုန်းတရားတွေငါတို့ကိုယ်တိုင်တွေ့ရတယ်တဲ့ငါတို့ရဲ့ဒီလူသားတွေငါတို့နဲ့အတူတူလူသားတွေအားလုံးဒီလူသားမဆန်စွာဆက်ဆံနေရတယ်ဒီ humanize လုပ်တယ်အောင်ငါတို့မျက်စိတွေကိုမြင်နေရတယ်အဲ့ဒါဒီအားလုံးမြင်ရတာကိုတဲ့ we must speak outငါတို့ထုတ်ဖို့ပြောဆိုရမယ်ငါတို့ပြောရမယ် silent နှုတ်ပိတ်နေခြင်း my dad remind me တဲ့ငါဖေငါ့ကိုအမြဲတမ်းပြောခဲ့တဲ့စကားတဲ့ silent is complicity နှုတ်ပိတ်နေခြင်းနှုတ်ဆိတ်နေခြင်းဒီပူပေါင်းကြကျူးလွန်ခြင်းကြံရပါပဲအဲ့ဒီနိုဝင်ဘာစစ်ခုံရုံးကအဲ့ဒါကိုပြောရတာတဲ့silent is complicity တဲ့နူးညွန်ဖို့စိတ်ခုံရုံးဝါကိုလည်းအဲ့ဒါကိုတတ်သိပြတာပြီတိတ်ဆိတ်နေတတ်ခြင်းနှုတ်ဆိတ်နေခြင်းမမြင်ကြအောင်ဆောင်ခြင်းမကြားကြအောင်ဆောင်ခြင်းမပြောခြင်းအားလုံးဒီ complicity ပူပေါင်းပါဝင်ကျူးလွန်ခြင်းကြံရပါများဖြစ်ခြင်းပဲအဲ့ဒီ issue ကိုငါတကဘာလုံးကိုငါ့ message ပေးနေတယ်တဲ့ငါတကယ်ချင်းတွေကိုငါရဲ့ရန်သူနိုင်ငံတွေကိုပါငါ့ပြောနေပြီတဲ့ silent is complicity အဲ့တော့ဒါကျွန်တော်ဒီလောက်နဲ့ပဲရတော့မယ်ကျွန်တော်အဓိကအခုသူအဓိကပြောချင်တာကတကဘာလုံးမှာရှိတဲ့အမေရိကန်သမ္မတရဲ့အခုလက်ရှိ policy နိုင်ငံခြားရေး policy ဒီတကဘာလုံးမှာဒီကိစ္စတွေဖြစ်နေတယ် crime and humanity တွေဖြစ်နေတယ်ငါတို့မျက်စိရှိမှလည်းဆက်ဖြစ်နေတယ်ဆက်လက်ကျူးလွန်နေတယ်အဲ့ဒီကျူးလွန်နေမှုကိုနှုတ်ပိတ်နေခြင်းနှုတ်ဆိတ်နေခြင်းဒီကြံရပါပဲဖြစ်တယ်ဒါကြောင့်တကဘာလုံးမှာရှိတဲ့ငါရဲ့မိတ်ဆွေများကောငါရန်သူများကိုငါသတင်းစကားပေးလိုက်မယ်အဲ့ဒါအမေရိကန်ရဲ့မူဝါဒပဲလက်ရှိသမ္မတဂျိုးဘိုင်ဒန်ရဲ့မူဝါဒပဲဒီမိုကရက်တစ်ရဲ့မူဝါဒပဲအဲ့ဒီအချင်းညာကနေပြီးတော့အခုခဏတော့အာဆီယံလေသံပြောင်းတာတွေအာဆီယံကိုဖိအားပေးတာတွေလက်ရှိကမ္ဘာခေါင်းဆောင်များရဲ့အပြောင်းအလဲတွေဖြစ်တာတွေဒါပေမဲ့တို့လက်ရှိဖြစ်နေတာအမှန်ပဲဒါကြောင့်မြန်မာနိုင်ငံမှာယနေ့အာဆီယံနိုင်ငံများကအသံပြောင်းသွားတာဒီကိစ္စတွေပဲအမေရိကန်အစိုးရကကျွန်တော်တို့မသိဘဲနဲ့ကျွန်တော်တို့နောက်ကွယ်မှာအာဆီယံမှာသူဆွေးနွေးပွဲတွေအများကြီးလုပ်နေတယ်သူတို့လိုအပ်တာတွေအများကြီးတင်ပြနေတယ်သူတို့ပြောပြီးသားသူတို့ရဲ့မဟာမိတ်တွေ alliance တွေပါတနာတွေဒါတွေအားလုံးကနေတစ်ဆင့်သူကတော့သူသွားကျင်တဲ့လမ်းကြောင်းကိုသူပြပေးမှာသူပြောချင်တာကရာဇဝမှုကျူးလွန်ထားတဲ့လူတွေကိုလူငယ်ချမ်းသာခွင့်ပေးလို့မရဘူးသူတို့ဒီအပြစ်ပေးအရေးယူမခံပဲလွတ်မြောက်နေတယ်တော့သူတို့ဒီဆက်လက်ကျူးလွန်နေပြီးတော့ဒီ crime against humanity လို့ခေါ်တော့နာဇီတွေလောက်သွားတာကိုလည်း crime against humanity လို့ပဲသူသုံးတယ်အဲဒါဆိုရင် crime against humanity လို့အခုကုလသမဂ္ဂမှာကိုတရားဝင်ပြောနေတဲ့ဒီဂျမိုင်းရှင်ကြီးများကိုအဲ့ဒီရာဇဝတ်သားတွေဒီအဲ့ဒီတရားရုံးကိုလည်းသူပြောပြီးသားကဘာမှာဖြူချားမှာဖြစ်ကိုဖြစ်ရမှာလူရပါစစ်ခံရုံးတွေမျိုးကုလသမဂ္ဂကဥဆောင်ပြီးဖြစ်ကိုဖြစ်ရမှာအဲ့ဒါကိုဖြစ်စေခြင်းလို့လည်းသူတို့ IMM ကိုဖွဲ့ထားတာပြောချင်တာကသူတို့နဲ့ပူးပေါင်းပါဝင်မဲ့လူတွေနှုတ်ဆက်နေတဲ့လူတွေထုတ်ပြောမပြောတဲ့လူတွေပြောချင်တာကသူတို့မနေ့ကတက်တဲ့အစည်းအဝေးပွဲတွေမှာအခုကျွန်တော်တို့ချင်းပြည်နယ်မှာမတရားလုပ်နေတာကိုအဲ့ဒီကနတော့ကခေါင်းဆောင်တွေပြောလာလက်ခံသလားမပြောဘဲနဲ့သူတို့ဒီနှုတ်ဆက်နေပြီးတော့တက်တယ်ဆိုရင်သူတို့လည်းကြံရပါပဲသူတို့လည်းပြောချင်တာကကနတော့ကဒီရာဇဝမှုကျူးလွန်တဲ့လူတွေကိုရာဇဝမှုကျူးလွန်တာကိုအသိမဲ့ပြုခြင်းပဲဒါကြောင့်အာဆီယံကအဲ့ဒါကို
American သမ္မတရဲ့ policy American သမ္မတရဲ့စကားတစ်ခွန်းကြောင့် silence is complicity ဆိုတဲ့စကားလုံးကိုသူသုံးထားပြီးသားမင်းတို့ဒေသတွင်းနိုင်ငံမှာမင်းတို့ silence လုပ်နေတယ်ဆိုရင်တော့မင်းတို့လည်းကြံရပါလိမ့်ပဲဒါဒီစကားနဲ့သူရဲ့ American နိုင်ငံခြားရေး policy ကိုခြိထားတာဒါကြောင့်လည်းမနေ့က statement တွေတပြိုင်တည်းထွက်တာပြောချင်တာဒီဒါအားလုံးစဉ်းစားရမယ်ကိစ္စပဲကျွန်တော်တို့သွားကျင်တဲ့အမှန်တရားဒီကျွန်တော်သွားကျင်တဲ့အမှန်နဲ့အမှားတိုက်ပွဲမှာအဲ့ဒီအမှန်တွေကိုသူတို့ deny no deny ပေါ့နော်လုံးဝငြင်းလို့မရတော့အချက်လက်များနေတော့ကုလသမဂ္ဂအပါဝင်တကဘာလုံးကဝိုင်းဝန်းစုဆောင်းနေတာအဲ့ဒါတန်ရေးတမရေးတိုက်ပွဲပဲအဆော့ပိုင်သူတို့သွားနေတဲ့တန်ရေးတမရေးရာသူ့ရဲ့ policy နဲ့ policy ကိုမူဝါဒကိုသူကချပေးတာဂျန်တဲ့ကိစ္စ hard power ကိစ္စဒါကိုနိုင်ငံကိစ္စကိုဖြည့်ရှင်းခြင်းမဖြည့်ခြင်းကုကန်ခြင်းကာကွယ်ခြင်းပြောချင်တာကသူတို့ဒီ soft power သွားနေတဲ့အတွက်သူတို့လာပြီးဒီပြဿနာကိုဖြေရှင်းပေးတဲ့အထိပြောချင်တာကကျူးလွန်တဲ့လူတွေနောင်တရတဲ့အထိကျူးလွန်တဲ့လူတွေမကျူးလွန်တဲ့အချိန်အထိသူတို့ဆက်လက်ကျူးနေတဲ့အချိန်မှာအဲ့ဒီလူတွေကငုတ်ထုတ်ခံပြီးအဖမ်းခံရမှာလားငုတ်ထုတ်ခံပြီးအသက်ခံရမှာလားအဲ့ဒါသူတို့အဖမ်းမခံရခြင်းချင်းဘူးအသက်မခံရခြင်းသူတို့ကာကွယ်မှာဒါဘာမှမထူးဆန်းဘူးဒါပေမဲ့ဒီဘက်ကသွားနေတဲ့လမ်းကြောင်းဒီအဲ့ဒီသူတို့ခုခံကာကွယ်တာကိုလေဘယ်သူကမှညင်းလို့မရဘူးဘာသူတို့မှလာမကာကွယ်ပေးနိုင်တာအခုပဲကြည့်ဖန်တီးရတဲ့လူတွေဒေါ်ဆန်းစုလွတ်မြောက်သူတို့ဘာလုပ်ပေးနိုင်လဲဒေါ်ဆန်းစုသူတို့လာကဲထုတ်နိုင်လို့လားအခုကလေးတွေဖန်ခံနေရတာထောင်ထဲမှာသူတို့ဘာလုပ်ပေးနိုင်လို့လဲအခုအော်စတြေးလျနိုင်ငံသားအမေရိကန်နိုင်ငံသားတွေဖန်သူတို့ဘာလုပ်ပေးနိုင်လို့လဲပြောချင်တာကအဖမ်းမခံရအောင်ကိုအနှိမ့်ဆက်မခံကိုခုခံကာကွယ်နေတာလည်းသူတို့ညင်းလို့မရဘူးဒါပေမဲ့စောကပြောသလိုပဲ silence နှုတ်ဆက်နေခြင်းတိတ်ဆိတ်နေခြင်းဒီပူပေါင်းပါဝင်ခြင်းပဲဆိုလိုချင်တာကအမှန်တရားအရဒီလူတွေကျူးလွန်နေတာကိုကျူးလွန်နေလို့မပြောရဲပဲနဲ့ဒီလူတွေကျူးလွန်နေတာကိုမကျူးလွန်နေမသိချင်အောင်ဆောင်ပြီးတော့သူတို့နဲ့ပူပေါင်းနေခြင်းသူတို့နဲ့အစည်းအဝေးတက်နေခြင်းအဲ့ဒီကနေမှဆွေးနွေးပွဲတွေလုပ်မယ်ငြိမ်းချမ်းရေးတွေလုပ်မယ်အနောက်ဆုံးကျတော့ dialogue တွေလုပ်မယ်ဆိုပြီးတော့နှစ်ကြောင်ပေးနေခြင်းအားလုံးဒီသူတို့သွားခြင်းနဲ့ကျိုးပိုင်ရှင်ကြီးများရဲ့လမ်းကြောင်းပဲဘာဖြစ်လို့လဲသူတို့အနည်း90အဲ့ဒီလမ်းကြောင်းကနေသူတို့ခဏတော့သူတို့ရဲ့ချမ်းသာမှုတွေသူတို့ရဲ့ power တွေ build up လုပ်သွားတာဒါကိုအာဆီယံနိုင်ငံများကကမ္ဘာနိုင်ငံရေး policy ရဲ့အောင်ပွဲတစ်ခုအနေနဲ့ကုလသမဂ္ဂရဲ့ policy အောင်ပွဲတစ်ခုအနေနဲ့အာဆီယံကိုလက်တွေ့ပြလိုက်တာ။ကြောက်ကကုလသမဂ္ဂအတွင်းမှုချုပ်ကိုယ်တိုင်အာဆီယံနဲ့အစည်းအဝေးမထိုင်နိုင်ဘူးလို့ပြောချလိုက်တာ။ဒါတွေအားလုံးဒီအာဆီယံကိုတန်ရေးတမန်ရေးရ message တွေပေးတာ။သူတို့လုတ်ပေးနေတဲ့ကိစ္စကနေသူတို့အတက်နိုင်ဆုံးလုတ်ပေးနေပြီဆိုတဲ့အကြောင်းကိုအမေရိကန်သမ္မတရဲ့မနေ့ကဂျိုးဘိုင်ဒန်ကိုယ်တိုင်ကိုတနီကက်ပေါ့နော်ကိုနက်တီကက်တယ်ဟုတ်လေကိုနက်တီကက် University မှာပြောရတဲ့မိတ်ကုန်းကိုကျွန်တော်မျှဝေပေးလိုက်တာအဓိကခေါင်းဆောင်ပြီး silent is complicity နှုတ်ဆက်နေခြင်းသည်ပူပေါင်းပါဝင်ကြံစည်နေခြင်းပဲကြာရပါပဲအဲ့ဒါကိုညီမောင်ထုတ်ပြလိုက်ရရင်ကျွန်တော်တို့အာဆီယံနိုင်ငံများရဲ့ဆုံးဖြတ်ချက်တွေဒီနေ့တို့တကယ်ကြီးညာလာပြီဆိုရင်တော့ကျွန်တော်တို့ရဲ့အောင်ပွဲဒီမိုကရေစီရဲ့အောင်ပွဲတန်ရေးတမန်ရေးရဲ့အောင်ပွဲကျွန်တော်တို့ရဲ့အမှန်တရားဘက်တော်သားများရဲ့အောင်ပွဲပါအမှန်တရားမှာနှုတ်ဆက်ကြည့်လို့မရပါဘူးအမှန်တရားဘက်မှာရက်တည်ပေးတဲ့နိုင်ငံတွေနဲ့အမှန်တရားဘက်ကိုဥတည်ပြီးတော့ပွားပေးနေတဲ့တန်ရေးတမန်ရေးစူးစမ်းပြီးတဲ့အားလုံးကိုကျေးဇူးတင်ကြောင်းပြောကြလို့ရင်အရေးတော်ပုံနိုင်ကိုနိုင်ရပါမည်အားလုံးမင်္ဂလာပါခင်ဗျာ